သာသနာတော်နှစ်25002569ခုကောသာတက္ကိ1385ခုတော်သလင်းလာဆန်းဦးဇင်းတို့ရှိတော့9ရက်ပေါ့ဗိုက်ရီမယူ6ရက်နေ့2023စက်တင်ဘာဇင်းတို့ရှိ21ရက်လူတွေကရေးတယ်မင်းရှိတော့20ရက်နေ့လိုက်ဟောကြားတော်မူအပ်သောဘဝတန္တရာကံစီယာတရားတော်အပိုင်းဘလောက်ရောက်ပြီဆိုတော့အပိုင်း56ရောက်ပါပြီဗျာအပိုင်း56ခုရောက်ပြီတို့တဲ့ကြောင့်ဘဝတန္တရာကံစီယာတရားတော်အပိုင်း56ခုဟောကြမနာကြကြသည်မီဒေသနာတော်ပိုင်ရှင်ဒေသနာတော်ဥပဒေဖြစ်တော်မူသောဘုရားရှင်ကိုဥစွာပထမရှိခိုးကြရအောင်အလုံးသောတရားနာမိတ္တပေါင်းသူတော်ကောင်းတို့ကလည်းဘုရားရှင်ကိုယ်ယူစွာအားရှိသလောက်စေဝင်ထုံလည်းဗုဒ္ဓနုတ္တိဘာဝနာပွားများရင်ဖြင့်ယူသည်စွာနာယူကြအောင်စုဗုဒ္ဓံနတနာတာသမောတရဏံဒိဋ္ဌတံပညာပရိပါစုတိယဝိဟတံဒါဂရံအဒာဝိကာမနရဒေဝဟိတဝန္တဟွန္တမိကာတုနိကမဂ္ဂမနန္တညာနံနရနရသမောတရဏံလောကုလောကီနလီသောဇီဘွားကိုလိုလာတောင်းတကြကုန်သောစေထာမြတ်သူနလူမြတ်မသတ္တဝါတို့၏ဇူဝေအားလည်းပြတော်မူထားသောဒိဋ္ဌတံလောကုလောကီနလီသောမယိမ့်မယိုင်မြက်ခိုင်းလာသည်တမာဒိနိရှင်သောစိတ်တလည်းရှိတော်မူထသောပညာပရိပါစုတိယသစ္စာလေးရာတရားမြတ်ကိုထွန်းပေါသည်မြင်တတ်အရဟတမတိဟုသောပညာတန်ဆောင်သမီးအောင်လည်းရှိတော်မူထသောဝိဟာတံဒါဂရံသစ္စာလေးရာတရားမြတ်ကိုကွက်ကပိတ်ပုံညံမြင်တော်အောင်ပြုဒံပညာဝိဇာတိဟုသောအမိုက်တရားကိုအရဟတမေညံတန်လျက်ချင်းပဲ့ပြတ်တော်မူပြီးထားတော်အဒ္ဓဝိကာမလူနဗျမသတ္တဝါတို့၏ဥစဉ်လူနတ်မြတ်မာတတဝါတို့၏အစီအပွားကိုအလွန်လိုလားတောင်းတတော်မူထသောနရဒေဝဟိတာဝံလူနတ်မြတ်မာတတဝါတို့အားလမ်းပြနိညွန်ဆုံးမသွန်သင်တော်မူလျက်လောကုလောကီနလီဆုံးကုန်အလုံးစုံသောဂုံတိန်တကိုဇိသိမ့်ချန္တာဂျုံငါရဆောင်တော်မူတတ်သောကာရဏိကလူနတ်မြတ်မာတတဝါများတနာจิตခင်မာကရုဏာတော်ရှင်လည်းပြတော်မူတတ်သောအကံဇာတိအဇပါရမီပုံညာနေမနိုင်ရှင်အမနိုင်ရှင်တတ်သောသီလသမารီပညာဂုံတကကြောင့်မြတ်တိအဖြစ်သို့ရောက်တော်မူတတ်သောအနန္တညာဏသဗ္ဗိညုတညာနာသတ္တဆုံးပန်းကြမရှိသောညာတော်လည်းရှိတော်မူထသောဓမ္မဗုဒ္ဓံဒောဒုကုံဤဆုံးလင်ပေတ္တရှင်တော်မြတ်ဗျာကိုအဟံတရားဟောတရားနာအမိမေခောဗျာတပည့်တော်သည်ဝန္ဒာမိတတ္တယောကျောမံဆွဲချိုး၍ရှိကိုကတော့ပါဤမြတ်စွာဘုရားသာဓုသာဓုသာဓုပါဘုရားကဲတော့ဒီနေ့ဘောဓန္တရာကံစီယာတရားတော်အပိုင်းအားဒီ6ကိုဆက်လက်ပြီးတော့ဟောကြနာကြကြရအောင်ဒီလိုရှိကပြောခဲ့သလိုပဲအဲကံနဲ့ကံရဲ့အကျိုးကိုပေါ့ပုံပြီးတော့အဲနားလေချဖို့နားလေစီခြင်းပါပေါ့
အကန်နဲ့ကန်အကျိုးကိုနားလည်အစီအကျင့်နေနောက်တကဒုက္ကံတရားတွေကတတဝါတွေကိုတန်ត្រာမှာဖြစ်စီကျင်နေစီတွေအန်တို့တို့ကြောင့်အန်ဒီကံတရားတွေကိုစနစ်တကျပေါ့နားလည်ပြီးတော့တန်ត្រာခီးကိုဉာဏ်ဉာဏ်အဆုံးသတ်နိုင်ကြဖို့ပေါ့အဲ့ဒါကိုအဲ့တော့ဒီနေ့တော့ဒီမှာဒုရဂကြီးရဲ့ဓမ္မကြီးကာထာလေးတစ်ပုဒ်နဲ့စပြီးတော့ဟောကြားနားကြားကြရအောင်ဒီဃာဇာကရတော်ရတ္တိဒီကံတန်တတယောဇနံဒီကောဘာလာနာတန်သာရောတတမံအဝိဇာနတံဇာကရတော်နိုးနေသူအဘောရတ္တိညစ်တိဝါဇာကရတော်နိုးနေသူအတွက်ရတ္တိညစ်သည်ဒီဃာရှိလျာသည်ဝါရှိလာတကဲ့သို့ဟောတိဖြစ်၏တန်တတခိပန်းသူအဖို့ယောဇနံတယုဇနာခိသည်ဒီကံအလုံးရှိလျာသည်ဟောတိဖြစ်၏ဒါဓမ္မသူတော်ကောင်းတရားကိုအဝိဇ္ဇာနန္ဒမတိကုံသောဘာလာနံသူမိုက်တို့အဖို့ဝါဘာလာနံသူမိုက်တို့အတွက်တန်တာရောတန်တရာတိဒီကောမှန်စွာမသွေရှိလပါချီတိဟု၍ဒေတေတိကရုဏာယေထာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါပြီတတိသာဓုသာဓုသာဓုပါဖေယျာအဲ့တော့ဒီကာထာလေးကတော့ဒုဒ္ဒကကြီးဒကမကြီးကြီးနိုင်ရအောင်ဝနိုင်မယ်လို့ထင်ပါတယ်နော်အဲ့တော့ဒီဂါထာလေးပေါ့ပြန်ပြီးတော့ဥစဉ်တို့တစ်ခုစီပြောကြရအောင်အဲ့တော့ဒီဂါဇာကရတော်ရတ္တိဒီဂါဇာကရတော်ရတ္တိဇာကရတော်နိုးနေသူအတွက်ဒီရတ္တိညစ်တီဒီဂါရှိလျာဒီဝါရှိလျာတကယ်တော့ဟောဒီကြည့်ဒါပရမစပိုက်ကလေးအဲ့တော့နိုးနေတယ်ဆိုတာအိတ်မပြောသူပေါ့တကယ်ဘာသာပြန်ကြဆိုဆိုရင်အညာအိတ်တယ်အိတ်မပြောဘူးညာအိတ်ချင်းရောက်ပြီအိတ်မပြောဘူးအဲအိတ်မပြောတဲ့ပုံကူတယောက်အတွဲဘယ်ပုံကူတယောက်အတွဲအိတ်မပြောတဲ့ပုံကူတယောက်အတွဲပါဗျာအဲ့တော့ဒကာကြီးတွေဒကာမကြီးတွေအိတ်မပြောတဲ့ညာမျိုးရှိဘူးလားရှိပါတယ်ဗျာဒီရှိဘူးတယ်အဲ့တော့အိတ်မပြောတဲ့ညာဆိုရင်ဘာဖြစ်တတ်တော့ညတာကရှိတယ်မိုးကလည်းမလင်းနိုင်ဘူးမိုးကလည်းမလင်းသေးဘူးအဲစသည်အဖြစ်အဲညစ်ကရှည်နေတာအဲဒါညစ်ကရှည်နေတာဘလို့ရှည်လဲဆိုလို့ရှိရင်တဲ့သူကဘာပြောတော့ဆိုတော့ဘိက္ခုနာတိက္ခုနာဝိယဟုတ်တော့ခါယတိတဲ့ညစ်ကရှည်လိုက်တာဘလို့ရှည်လဲဆိုနှစ်ဆ3ဆလောက်ပိုးရှည်တယ်တဲ့ဘလို့ပိုးရှည်တော့နစာ3ဆလောက်ကိုပို့ရှိပါတယ်ဗျာ။ဆိုကြပါစို့ဒုဒကကြီးတုံမိုက်ကြီးညအိတ်ချင်းကိုကိုကဆိုကြပါစို့အဲ6နာရီ7နာရီစသည်အပြင်တတ်မှတ်တယ်ပေါ့ကိုတတ်မှတ်ချင်းရောက်အိယာဝင်ပြီ။အိယာဝင်တဲ့အခါဆိုကြပါစို့ညအဲ9နာရီ10နာရီစသည်အပြင်အိယာဝင်ကြတယ်။အဲ့ရနေနောက်တနေ့ကိုထမဲ့အချိန်တွင်သည်တကယ်တော့အတိုင်းတာပမာဏရကို7နာရီတတ်မှတ်တိုင်း7နာရီအဲ6နာရီတတ်မှတ်တိုင်း6နာရီ10နာရီတတ်မှတ်တိုင်း10နာရီပဲဒါပဲသို့တော့အိမ်မပြောတော့ဘူးဆိုလို့ရှိရင်ဇာဂရန်တတပနာဒီဃဟောတိဒွိကုဏတိကုဏဝိယဟုတ်တော်ခါယတိအဲ့ဇာဂရန်တတဆိုနိုးနေတဲ့ပုဂ္ဂိုလ်တယောက်အတွက်နိုးနေတဲ့ပုဂ္ဂိုလ်မှာတနည်းအားဖြင့်ညအိမ်မပြောတာဘူးအိမ်မပြောတဲ့ပုဂ္ဂိုလ်တယောက်အတွက်တော့အဲ့ဒီညဟာကိုသတ်မှတ်ထားတဲ့အချိန်ပေါ့ဆိုကြပါစို့ဦးဇင်းတို့ကြားချပြီးပြော7နာရီပဲဆိုကြစို့ညအချိန်7နာရီသတ်မှတ်ထားတယ်အိယာဝင်ပြီးနောက်တနည်းမနဲ့မိုးလင်းထားမယ်ဒီအချိန်ဒီရေပုံရ7နာရီပေါ့အဲ့ရှင်းနိုင်စကားနှစ်ဆ3ဆလောက်ရှိတယ်တဲ့နှစ်ဆလောက်ရှိတော့ဗဏ္ဍာယီဖြစ်6နာရီဖြစ်သွားပါလေခင်ဗျာအဲဟုတ်ပြီနှစ်ဆလောက်ရှိရင်အလားတကားလေအဲရှင်းနိုင်ကနေ16နာရီဖြစ်တယ်3ဆလောက်ရှိမယ်တဲ့ဘယ်လောက်ဖြစ်သွားလဲ24နာရီဖြစ်သွားပါလေခင်ဗျာရဲ24နာရီအဲ့တော့ညစ်ကတော့တကားကြီးဒကမကြီးအချိန်ကတော့အတူတူเนาะတတ်မှတ်ထားတဲ့အချိန်သို့တော့အိတ်မပြောတဲ့အခါအိတ်မပြောတဲ့အခါဒါဖြစ်တတ်တာအဲ့ဒီမှာတော့ဦးဇင်းတို့ပြောတယ်အဲမင်ကုဏတန်ကတဗတ္တံကတဝါအဲ့ဒါလေးလိုက်ကြည့်လိုက်တဲ့အခါကျတော့ဂျဘိုးအပေါင်းရဲ့စားသုံးခြင်းကိုခံနေရတာအဲဂျဘိုးကိုက်နေတော့တကလည်းလူလန်းလိမ့်လာနေအဲ့ညာအိပ်ပြောတဲ့ညာတော့ဂျဘိုးကိုက်တာကိုင်မလည်းမသိဘူးအိပ်ပြောသွားတာပဲလေဦးဇင်းတို့အာဒါကလေး
ကျဘိုးကိုင်မန်းလည်းမသိဘူးအိတ်ပြောသွားဒါပေမဲ့အဲအိတ်မပြောတဲ့နေကြတော့မှာဒီညကြမှာကျဘိုးတွေကလည်းမြလိုက်တာဟုတ်လားကျဘိုးတွေကလည်းမြလိုက်တာအဲအဲ့လိုမျိုးဟိုစိတ်ထဲမှာထင်ရတာတကယ်တော့အရင်ညကလည်းကျဘိုးကရှိတာပဲကုတညမှာအိတ်ရပေါ်တက်တာမဟုတ်ဘူးပေါ့သဘောကဒီလိုမျိုးကဲဒါမှမပြောချင်တာကဘာလဲဒကာကြီးတွေဒကာမကြီးတွေရှိမှာတော့ကျဘိုးเจ้าကသိပ်ပြီးတော့နားလည်မှာမဟုတ်တော့ဘူးထင်တယ်ဟုတ်လားကျဘိုးကုကေကာလာတွေနဲ့ပေါ့အဲဟိုရာဒီဥဒုအရာကောတန်တန်ချင်းချင်းနဲ့ဆိုတော့အဲတော့အစဉ်ပြေဒီကလေးဂျဘိုးရှိတဲ့ရတ္တိတာဂျဘိုးရှိတဲ့အကြောင်းဆောင်ဂတိညောင်ဆောင်ဒါကိုသုံးဆွဲရတဲ့အခါတိုးတော့ကိုကလည်းခုနလိုပေါ့နိမ့်နိမ့်ချာချာအိပ်ပျော်တတ်တဲ့လူဆိုရင်တော့အဲတော့သူဂျဘိုးရှိတဲ့ကိုအတွက်ဘာမှအဲတက်ရောက်မှုမရှိဘူးအဲလိုမဟုတ်လို့ရှိရင်တော့အဲ့ဒီအိပ်မပျော်တဲ့ညတညအတွက်တော့ဂျဘိုးကပို့ပြီးတော့စိုးနေသလိုဖြစ်တာဂျဘိုးကလည်းဒီကလေးတကူလုံးတခါလေကြိုက်လိုက်တာရစရာမရှိငါအဲ့လိုပေါ့သွားတော်သတိရတယ်ဟိုပုံနာကြီးဟုတ်လားနွားပြောက်တဲ့ပုံနာကြီးဒါလူသောနေပုံနာကြီးလားအဲအဲ့ဒါမျိုးပေါ့ကဲဒါပြောချင်တာကဘာလဲဆိုတော့အိမ်မပြောတဲ့ပုံကူတယောက်အတွက်တော့တဲ့ညစ်ကနှစ်ဆ3ဆလောက်ရှိတယ်တဲ့ဘယ်လောက်ရှိတော့ညင်ကနှစ်ဆ3ဆလောက်ကိုရှိနေပါလေခင်ဗျာနှစ်ဆ3ဆလောက်ရှိတယ်အဲ့တော့ဦးဇင်းတို့ကတခါလေတော့လေအဲရရှိထားတဲ့ဘဝလေးပေါ့ရရှိထားတဲ့ဘဝလေးကိုတံမိုးထတတ်ကြရတယ်ရရှိထားတဲ့ဘဝလေးကိုတံမိုးထတတ်ကြရတယ်ဆိုတာဘာပြောတာလို့ဆိုတော့အခုတို့တကကြီးတကမကြီးတွေလူဘဝလေးရအသိဉာဏ်လေးကရှိအဲတရားတရားဓမ္မတွေကိုတရားဘာဝနာတွေကိုတရားဒေသနာတော်တွေကိုနာယူကြတယ်ဘွားများကြတယ်ဒီလိုပုဂ္ဂိုလ်မျိုးအတွက်တော့အဲရေပုံရအကျမ်းမြင့်ပေါ့ကျမ်းမာရေးကလွေးရေအဲ့အိမ်မပြောတဲ့ညာဆိုတာအမတန်ရှားကောင်းရှားလေးတွတ်တော်ဓမ္မတိညာနဲပြီးတော့လူမီလူဖြစ်ခါများမတ်တာပေါ့ဓမ္မတိညာနဲပြီးတော့အလားမကောင်းမှုအဓုဇိုက်နေနဲ့ပြည့်စုံနေတဲ့ပြည့်နေနေတဲ့ပုံကိုယ်ကြီးအတွက်တော့ဒါဟိုတကယ်ကိုပဲဟိုဖယားဟောဆိုတာချွတ်ချော်ခြင်းမရှိဘူးတဲ့ချွတ်ချော်ခြင်းအလေးမရှိဘူးအဲ့တော့တကကြီးတကမကြီးဒီဦးဇင်းတို့အဲကိုကအိပ်ပျော်တိုင်းလူတိုင်းတော့အိပ်ပျော်မယ်မထင်နဲ့လူတိုင်းတော့လူတိုင်းတော့အိပ်ပျော်နေမှာမဟုတ်ပါဘူးခင်ဗျာအိပ်ပျော်နေမှာမဟုတ်ဘူးတကကြီးတကမကြီးဒီမရှိနိုင်ဘူးလားရှိနိုင်တာပဲရှိနိုင်ပါတယ်ခင်ဗျာရှိနိုင်တယ်အဲ့ဒါတချို့တချို့ဒါတခါတည်းလူကြိုက်မှုတွေပြည့်နေပြီးတော့ဒီလိုနေတဲ့ပုံကိုယ်ကြီးအဲမလွန်ကျူးတဲ့မလွန်ကျူးထိုက်တဲ့ပုဂ္ဂိုလ်ဒီအပေါ်မှာလွန်ကျူးပြီးတော့ပြင်းထန်တဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီအဲ့ဒါတကကြီးတကမကြီးဒီဘလောက်ပဲစီရင်ဥစ္စာတွေနဲ့ပြည့်နေပါလေအဲတကလည်းဘလောက်ပဲအဲယာဓုတွေနဲ့တကလည်းဂုံတွေနဲ့ဒရတ်တွေနဲ့ဂုံဒရတ်တွေနဲ့ဒီလိုဘလောက်ပဲရှိရှိဒီပုဂ္ဂိုလ်ဒီအခုဒီစာထဲမှာပါတဲ့အတိုင်းဒီကောဇာကရတော်ရတ္တိအဲအိမ်မပြောတော့ဝါနိုးရနေတော့ပုဂ္ဂိုလ်တယောက်ပဲအဲပုဂ္ဂိုလ်တယောက်ဖြစ်တဲ့လူကြောင့်သူ့အတွက်တော့ထုံညစ်သည်အင်မတန်ရှည်လျားနေတဲ့ဟလာညစ်တညစ်ပဲအဲ့တော့ရှည်လျားနေတယ်ဆိုတာတက္ကကြီးတက္ကမကြီးတည်းကောင်းကောင်းရှည်မှာဖြစ်မလားသို့မဟုတ်အာဇူရင်ပူပန်မှုတွေနဲ့ရှည်နေတာမျိုးဖြစ်မလားဆိုတော့သို့ရင်ပူပန်မှုတွေနဲ့ညစ်တာရှည်နေခြင်းဖြစ်ပါတယ်ခင်ဗျာတို့ရင်ပုံမှန်မှုတွေနဲ့တဲ့ညစ်တာရှိနေတာလေအဲ့ဒါကိုဒီမှာတော့ဦးဇင်းတို့ဟိုထာဂရာလေးကပေါ့ဒီကောင်းတဲ့ဘက်ကလှည့်ပြီးတော့ပြောထားတာဒီတစ်ခုရှိတယ်ဆိုကြပါစို့အဲယောဂဝါစရပုဂ္ဂိုလ်ဆိုတော့ယောဂီပေါ့တရားဘာဝနာတွေကိုအားထုတ်တယ်ကျင့်ကြံကြိုးကုန်နေတဲ့ပုဂ္ဂိုလ်တယောက်ပေါ့အဲ့လိုပုဂ္ဂိုလ်အတွက်ဆိုရင်တော့အဲတရားဘာဝနာတွေကိုဟောဖို့ညွန်ပြပြီးတော့ဆွေးနွေးနေရတာမျိုးအဲသူမို့တရားကိုထိုင်ပြီးနှလုံးသွင်းနေရတာမျိုးအဲ့ဒါကတော့ညစ်ကကုံမမ်းမသိကုံသွားတာလေအိမ်မပြောရင်တော့မှဓမ္မအသိဉာဏ်ရှိနေတဲ့ပုဂ္ဂိုလ်တယောက်တော့အဲ့ဒါကအဲ့လိုမဟုတ်လို့ရှိနော်ခုနပေါ့ဒုတိယမြို့နေနဲ့ပြည့်နေနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်ခဲ့ရင်တော့တဲ့အဲ့ဒါဟာအဲ့ညစ်ကသိပြီးတော့ရှင်နေမှာပဲတဲ့အဲ तू ကတော့ဒီမှာတော့နဏိတော့ဖွင့်တာပေါ့လေအဲဟိုကာမဂုဏ်တွေသုံးဆောင်နေတဲ့ပုဂ္ဂိုလ်တွေဆိုရင်လည်းတမျိုးပေါ့အဲတို့တော့ခုနလိုဘာပဲပြောပြောဒုတိယမြို့နေနဲ့ပြည့်နေနေတဲ့ပုဂ္ဂိုလ်တယောက်တော့ဒါဒီပုဂ္ဂိုလ်တွေအတွက်တော့ဒီညစ်ဒီသိပြီးတော့ရှင်လျားတယ်လို့ဒီလိုနားလည်ရပါဒါနံပါတ်1မစားပါနံပါတ်1ပေါ့ဒီကာရာလေးကရှေ့ပိုင်းပေါ့ဒီကာဇာကရတော်ရတ္တိဆိုတဲ့အပိုင်းဒါကြောင့်မလို့အိမ်မပြောတော့နိုးနေတဲ့ပုဂ္ဂိုလ်တယောက်အတွက်ညစ်တီရှိတယ်နောက်တစ်ခု
ဒီကံတန္တတယောဇနံတန္တတခီပန်းနေသူအတွက်ယောဇနံဒီယူဇနာခီဒီဒီကံရှင်းလျာဒီဟောဒီဖြစ်၏ခီကပန်းလာပြီအဲခီပန်းနေတဲ့တဏီကုံတခါလေအဲတဏီကံခီသွားနေရတဲ့ပုဂ္ဂိုလ်တယောက်အတွက်အဲပုဂ္ဂိုလ်တယောက်အတွက်တော့ယောဇနာတယူဇနာတယူဇနာလောက်ရှိတဲ့ခီဒီပင်လရင်နဲ့ဒါသိပြီးတော့ရှင်းလျာနေပြန်နေခီကြီးကရှင်းနေတယ်တဲ့ခီကဘာဖြစ်နေအေးကြီးကရှင်းနေပြန်ပါလေဗျာအကြီးကရှင်းနေတယ်တဲ့အဲ့တော့ဦးဇင်းတို့ခုနလိုပေါ့ဒီတယူဇနာဆိုတာကိုတော့အတွက်နှုတ်နေအမျိုးမျိုးရှိတယ်ပေါ့ရေပုံရဦးဇင်းတို့အဲလေးပါလုံးဟိုဒါတမိုင်လို့ခေါ်တော့အဲအဲ့လိုမျိုးပေါ့ဦးဇင်းတို့ရေပုံရဆိုရင်ဒါ၈မိုင်လောက်ပေါ့ဒီလောက်အဲအကြံမြင်ကြားချတိုင်းဦးဇင်းတို့၁၂မိုင်လို့ဒီလိုလည်းရှိတယ်အဲဒါပေါ့၈မိုင်လောက်နဲ့ကြားချပြီးယူကြမယ်ဆိုရင်အဲ့ရှင်းမိုင်လောက်ခྱི་တီပင်နေတကယ်ခྱི་ပန်းနေတဲ့သူအတွက်တော့အဲ့သိပြီးတော့ရှည်လျားတယ်တဲ့အခုခေတ်တို့တကကြီးတကမကြီးတွေကတော့အဲ့ဒါဟိုရင်ရသားတွေနဲ့ရင်နေတဲ့ဒီလိုမျိုးပေါ့ဘီဂယ်တွေနဲ့သွာလာနေတော့အဲ့ယူဒနာဆိုတော့ဆိုကြပါစို့ခုနအရှင်းမိုင်လောက်ပဲအတွက်ပေါ့ဒီခྱི་ကတော့ရှည်လာတယ်သို့တော့တို့တကကြီးတကမကြီးဒီနေ့မျက်မှောက်ခဲ့ကကြတော့ဘလူလေးတပံပြန်တွေ့ကြည့်ဆိုကြပါစို့အဲရင်တွေနဲ့သွားတယ်ဆိုပြန်ခုနတဏီကုံတော့ပေါ့ခྱི་ကိုမနာတန်သွားနေရတဲ့ပုံကူတယောက်အတွက်ပေါ့အဲ့ပုံကူတယောက်အတွက်ကနောက်ထပ်ပေါ့မဆိုကြပါဘူးတဏီကုံတော့သွားပြီးတဲ့အချိန်နောက်ထပ်ထပ်ပြီးတော့သွားမယ်ခုနတဏီဝင်းကျင်တော့သင်္ဃရှင်မိုင်းတော့မောင်းရမယ်ခྱི་မျိုးပေါ့အဲ့ခྱི་မျိုးဒီပင်လင်းရှင်းနေတတ်တယ်တဲ့သူလည်းပဲခုနလိုပဲဘလောက်ရှိတယ်လို့မေးနှစ်ဆ3ဆလောက်ရှင်းနေတာတဲ့ဘလောက်ရှင်းနေတော့မဆာ3ဆလောက်ရှင်နေခြင်းဖြစ်ပါတယ်ခင်ဗျာအဲ့လိုခီးပန်းနေတဲ့အချိန်ဆိုရင်တဲ့ဒီထဲမှာတော့ပြောထားတယ်ဘယ်လိုပြောလဲဆိုတော့ခါလည်းမရောက်သေးဘူးလားမရောက်သေးဘူးလားခဏခဏမေးတာတဲ့ဟုတ်လားခီးကပန်းလာပြီခီးကပန်းလာတဲ့အခါကျတော့ခီးတကူကရှင်းမှာတော့ဆိုကြပါစို့ဒီယူဇနာလောက်ပဲရှိတော့တယ်ထားခုန58မိုင်လောက်ပဲရှိတော့တယ်ထားဒါပေမဲ့ကိုကခီးကပန်းနေတော့ရောက်ချင်နေပြီအဲ့တော့အဲနည်းနည်းလေးခဏလေးတထောင်လိုက်သွားလိုက်ပေါ့ရင်းနေနေဆိုတဲ့ခဏလေးမောင်းလိုက်ပြီးမရောက်သေးဘူးလားမရောက်သေးဘူးလားဒီနေရာကိုတို့ကြပြန်မေးပြန်တို့ကြပြန်မေးပြန်ခဏခဏဘာဖြစ်နေရတော့အဲမေးတာအဲ့တော့ပုဏ္ဏံထောကံကံတော်အပရံဘီပုစ္ဆတိပုဏ္ဏံထောကံကံတော်အပရံဘီပုစ္ဆတိခဏလေးသွားလိုက်မေးလိုက်မရောက်သေးဘူးလားအဲမရောက်သေးဘူးလားခဏလေးသွားလိုက်မေးလိုက်မရောက်သေးဘူးလားမရောက်သေးဘူးလားလဲအဲ့ဒါဘာဖြစ်လို့ဆိုတော့ခྱི་ပန်းလို့ဘာဖြစ်လို့ခྱི་ပန်းလို့ပါဗျာခྱི་ပန်းနေတဲ့အခါကျတော့အဲ့ဒါဟိုပုံမှန်ပမာဏအတိုင်းဒါအကွာဝေးတစ်ခုဒီပင်နေရင်ဒုက္ခိပန်းနေတဲ့ပုဂ္ဂိုလ်အတွက်တော့ဒါရှည်လျားတယ်လို့ထင်ရတယ်ဒီတစ်ခုပေါ့ဒါပေမဲ့ဒါကဘာလဲလို့မေးတော့ဒါကဥပမာတွေပဲပါရီတဲ့တော့ဥပမာများပါဗျာဥပမာပဲအခုကြမှာလာပြီပမာပမေဤနထွေပမေဗရာဏသာတိဆိုတော့ဥပမာနဲ့ဥပမေရမှာအခုဥပမေရအဓိကပိုင်းလေးပေါ့ဘုရားရှင်ကဆက်ပြီးတော့ဟောတယ်ဘာပြောတာတုန်းဆိုတဲ့အခါကျတော့ဒီကောဘာလာနာတန်တာတော်တတ္တမံအဝိဇ္ဇာနတံတတ္တမံသူရောကောင်းတရားကိုအဝိဇ္ဇာနတံမတိဂုံသောဘာလာနံသူမိုက်တို့အဖို့တန်တာတော်တန်တရာတိဒီကောမန်စာမသွေရှိလာပါပြီတဲ့အဲ့လိုပဲတဲ့သူရောကောင်းတရားကိုမတိတဲ့ပုဂ္ဂိုလ်ဒါကအဓိကဒီဒေသနာတော်မှာဘုရားရှင်ဟောကြတာအဲ့တော့ခုနကအိတ်မပြောတဲ့ပုဂ္ဂိုလ်တယောက်တွေညဟာညတာဟာရှိသလိုခྱི་ပန်းနေတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တယောက်တွေတယူဇနာဟာရှိခྱི་ရှိနေတယ်လို့ခྱི་ဝေးနေတယ်လို့ပဲတဲ့အခုဒီမှာလည်းပဲဗာဖြစ်တုံဆိုတော့သူတော်ကောင်းတရားကိုမသိတဲ့သူမိုက်အတွေ့အဲ့ဒါတန်တရာဟာလည်းရှိနေအောင်ပါပဲတဲ့ဘာရှိနေအောင်ပါတော့တန်တရာရှိနေအောင်ပါဗျာအဲ့တော့ဒီနေရာမှာဦးဇင်းတို့ပြောနေကြပါတကယ်ကြီးဒီကမကြီးရင်းနေတဲ့တန်တရာပေါ့အဲ့တော့တန်မုဏမုဏတတန်တိဘုဒ္ဓံတိအထာတိတတအာတတ္တာတိဝါတန်တာရောဆိုပြီးတော့ဒီလိုမျိုးဆိုလို့ရှိရင်ဥစဉ်တို့ပုဏ္ဏပုဏ္ဏအဖမံအထက်ထက်ဖြစ်နေတာပေါ့အဲ့တော့ခန္ဓာအနတ္တတွေအစဉ်မပြတ်ဖြစ်နေတာအဲ့ဒီတဘောကမှလည်းပဲထက်ခါတက်ခါပြစ်ပြီးသားနဲ့ပြက်ဖြစ်ပြီးသားနဲ့ပြက်ဒီလိုပြက်နေတာအဲ့လိုမျိုးဘူးတဲ့ဒီဘောကကနဘောတစ်ခုတာချုပ်ငိမ့်သွားတော့လေဒီယုံဏခန္ဓာတဏ္ဍန်စဉ်ကပြီးသွားဆိုတော့မဟုတ်ဘူးပုဏ္ဏပုဏ္ဏအဖမံထက်ထက်ပဲဥစဉ်တို့မှာအနေကဇာတိတန်တာရန်တန်တာဝိဒ္ဓအဲ့မှာအနေကဇာတိတန်တာရန်ဆိုတာအဲ့ဒါကလည်းတန်တာကတဘာမကများတာအဲ့ဒါမှသူကပုဏ္ဏပုဏ္ဏအထက်ဖန်ဖန်အထက်တက်ဖြစ်နေတာ
အဲ့လိုမျိုးပေါ့ဖမ်းမှန်တက်တက်ပြစ်နေတယ်ဒီတန္တရာဒါကိုတန္တရာလို့ခေါ်တာတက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 ပြီးတယ်မရှိဘူးအဲပြစ်ပြီးသားနဲ့ပြစ်ပြစ်ပြီးသားနဲ့ပြစ်ပေါ့ပြစ်ပြီးတော့ပြတ်ထားဘူးအဲပြတ်ထားကိုနှုတ်လိုက်လို့ရင်ပြစ်ပြီးသားနဲ့ပြစ်နေရပဲပြစ်ပြီးသားနဲ့ပြစ်နေရပဲအဲ့တော့ပြစ်ပြီးတော့ပြက်ပြက်ပြီးတော့ပြစ်ပြစ်ပြီးတော့ပြက်ပဲအဲ့တော့ပြစ်ပြီးပြစ်ပြစ်ပြီးပြစ်ပဲအဲ့ကြောင့်မလို့ဒါတန္တရာလို့တလို့ခေါ်တာအဲ့တန္တရာပေါ့နော်တကူသူကခန္ဓာယနာဓာတုယောတံအဘောစိဏံတတန္တိကိစ္ဆန္တိပုတ္တန္တိဣဓာတိဝါတန္တရောဆိုပြီးတော့ညာဒါတော့ဦးဇင်းတို့နားလေလွှဲတာပေါ့ခန္ဓာယနာတတ္တိယတကားလေအစက်မပြတ်ပေါ့ကောင်းကောင်းအစက်မပြတ်အဘုတ်စိန်တန်းကအစက်မပြတ်ဘူးပြတ်သွားတယ်ဆိုတာမရှိဘူးဂျားထဲမှာအကြလက်ဆိုတာမရှိဘူးဒါဘဝတွေတောင်အမျိုးမျိုးပြောင်းသွားမယ်ဦးဇင်းတို့ကုဒ္ဓမတန်ဘဝတန္တရာကံစရာဆိုတဲ့ဒီနေရာမှာတန္တရာဆိုတဲ့ဇာကားပေါ့ဘဝတွေဒီတန္တရာအဲ့ဘဝတွေကကုနာပြတ်တာမဟုတ်ဘူးအစဟိုဟိုအစင်ပြတ်သွားတာတော့မဟုတ်ဘူးဘဝတောင်ပြောင်းသွားတာမင်းအဘို့စိန်နဲ့အမြဲမပြတ်ပဲဂျားထဲမှာအကြားလက်ဆိုတာမရှိဘူးဒီဘဝပြီးနောက်ဘဝဒီဘဝပြီးနောက်ဘဝဆိုပြီးတော့တို့ဘဝနေပေါ့အမြဲမပြတ်ပေါ့ဒါပြတ်သွားတယ်ဆိုတာမရှိဘူးတန်ត្រာမှာလွတ်သွားတယ်ဆိုတာကခုနတန်ត្រာကတန်ត្រာဦးစင်းရဲ့ဒုက္ခကနေပေါ့တစ္ဆာလေးပါးတူကိုထိုးထွင်းသိသွားလို့လွတ်သွားတဲ့ပုံကိုယ်တွေကလွဲရည်ဟလာဂျားထဲမှာအကြားလက်နေတဲ့ခါလေးရက်သွားတယ်နားသွားတယ်ဆိုတာမရှိဘူးတန်ត្រာဆိုတာကတခါကြီးတက္ကမကြီးတန္တရာဆိုတာဘဝတွေအကြရှိသလားဆိုတော့တန္တရာဆိုတာဘဝတွေအကြမရှိပါဘုရားဘဝအကြမရှိဘူးတဘဝပြီးတဘဝဘဝမျိုးစားတော့မတူရင်မတူမှာပဲဒါတခါကြီးတက္ကမကြီးတခါလေးကျတော့ဦးဇင်းတို့ကတန္တရာဆိုတာလွယ်လွယ်ပဲအဲသကလုံးအရာလေးပဲဟိုကိုနဲ့ရင်မားတဲ့သကလုံးဖြစ်တယ်အဲနားလည်နေတာကလည်းခုနလိုပေါ့ရေပုံရအကြမ်းမြင်အပြင်နားလည်နေတာပဲဒါပေမဲ့မစင်ချင်းမိတာမျိုးဖြစ်တတ်တယ်မစင်ကြီးမိတာပေါ့ဒီသကလုံးကိုသုံးလိုက်လေဒီတိဘကူရေပုံရနားလေလေဆိုတဲ့အဘောရန်အတိလောက်နေပဲဦးဇင်းတို့သွားရင်အဲနက်နေနေနေမမြင်နိုင်ဘူးတကလေးမှတကြောင်မလို့သကလုံးလေးကိုအဲကိုကိုတိုင်းသုံးရင်မဖြစ်ဖြစ်သုံးဖို့ကသူတို့ဘာကြီးကကြားရတဲ့အခါမှာပဲဖြစ်ဖြစ်ခုလိုပေါ့တရားဓမ္မနဲ့ဆက်လျင်းနေသကလုံးလေးကိုတိတိချာချာလေးစင်ကျင်တတ်ဖို့လိုတယ်ဘာလို့ဖို့လိုတော့တိတိချာချာစင်ကျင်တတ်ဖို့လိုအပ်ပါသည်ဖေဟာအဲ့တော့ခုဒီနေရာမှာတကကြီးတကမကြီးဒီကြည့်ပေါ့တန္တရာဆိုတာကြည့်မယ်ဆိုခုနဘဝတွေဘဝတွေခန္ဓာယနာတက်နေနဲ့ခုနဖြစ်ပြနေတယ်ဒီဘဝတွေပေါ့အဲ့ဒီဘဝတွေကဘာလို့လုံဆိုတဲ့အခါကျတော့ခြေကစကလုံးလေးရောက်ပြောရင်ပုဏ္ဏပုဏ္ဏဖမ္မန်ထက်ထက်တကားလေးအဲတရဏိကိစ္ဆန္တိပုတ္တိဆိုတော့ဖြစ်နေတာအဲဖြစ်နေတယ်ဒီနေရာပြင်သွားနေတာပေါ့အဲအဲ့ဒါအဲနောက်တကားကျတော့နောက်တစ်မျိုးအနေနဲ့ပြောမယ်ဆိုခန္ဓာယနာတက်တွေဟာကောင်းစွာအပ်ဖို့စဉ်းစားမပြတ်သေးဘူးအဲ့တော့ပြက်စင်းနေတာမဟုတ်တကူပြီးတကူတကူပြီးစင်စက်မပြတ်ဖြစ်နေတာပေါ့အကြအလန့်မရှိဘူးအဲစင်စက်မပြတ်ဖြစ်နေတယ်လို့အဲ့ဒီလိုအဲနားလည်ကြရမှာအဲ့လိုနားလည်ကြရမှာစင်စက်မပြတ်ဖြစ်နေတာပေါ့အဲ့ဒါတန်တရာပဲအဲ့တော့အဲ့တော့ဦးဇင်းတို့နားလည်လို့ရှိရင်တကယ်တမ်းအနဂါကြီးဒီကမိုက်ကြီးစဉ်းစားကြည့်တန်တရာဆိုတာဦးဇင်းတို့ကဟိုဟိုလွယ်လွယ်ပဲပေါ့ပေါ့ပဲလို့ဒီလိုမျိုးတွေးမိနေတတ်ကြတယ်တကယ်တမ်းငကကြီးဒီကမိုက်ဒီတန်တနာဆိုတဲ့သကလုံးကိုကြက်ကြနာနာလေးစင်ကြီးမိရင်အင်မတန်မှပဲဟာတကားလေးအဲကြောက်စရာကောင်းတာဒီတန်တနာဆိုတာဘာဖြစ်တာတန်တနာဆိုတာအင်မတန်ကြောက်စရာကောင်းပါပြီခင်ဗျာအင်မတန်ကြောက်စရာကောင်းတယ်ကောင်းတဲ့ကလေးတန်တနာပေါ့ခုနဒုက္ခိဘုံဘဝဆိုတဲ့တန်တနာပဲဖြစ်ဖြစ်ဒုက္ခိဘုံဘဝဆိုတဲ့တန်တနာပဲဖြစ်ဖြစ်အဲ့ဒီတန်တနာဆိုတာဒီတဲ့အင်မတန်မှအဲကြောက်စရာကောင်းတယ်တဲ့အဲ့တော့တန္တရာဆိုတာအင်မတန်မှကြောက်စရာကောင်းတယ်လို့ဒီလိုလေးနားလည်ထားရမှာ။ကဲကောင်းပြီ။အဲ့တော့အဲ့တန္တရာဆိုတာအခုပြန်ပြီးတော့သကလုံးတစ်လုံးနဲ့ခြုံပြောမယ်ဆိုအဲ့လိုဘဝတွေပေါ့နားလည်အောင်ပြောရင်ခန္ဓာအနတ္တဆိုတဲ့ဒီလိုဘဝတွေဘဝတွေစဉ်ဆက်မပြတ်ဆက်ကဖြစ်နေတာ။အဲ့ဒါကိုတန္တရာလို့ခေါ်တာပေါ့ခန္ဓာအနတ္တတွေစဉ်ဆက်မပြတ်ဖြစ်နေတယ်။ဒီဘဝပြီးသွားတော့ပြီးသလားဆိုတော့မပြီးဘူး။အဲ့တန္တရာခကြီးကမဆုံးသေးဘူးတစ္တာလေးပါမတည်သေးဘူးဆိုလို့ရှိရင်ထက်ကဖြစ်နေတာလို့ဒါကိုတန္တရာခေါ်တာအဲ့တန္တရာဒီရှိတယ်ဒီကောရှိတယ်ဘလို့လူမှရှိလဲဆိုတော့ခုနပြောတယ်သူတော်ကောင်းတရားကိုမတည်တဲ့သူမှာပဲမာလဲတော့ဘလို့ပုဂ္ဂိုလ်မှာလဲတော့သူတော်ကောင်းတရားကိုမတည်တော့ပုဂ္ဂိုလ်မှာတန္တရာဆိုတာရှိပါသည်ဗျာသူတော်ကောင်းတရားကိုမတည်တဲ့ပုဂ္ဂိုလ်အတွက်တန္တရာဆိုတာရှိတယ်လို့ဒါလို့နားလည်ရမယ်အဲ့တော့သူတော်ကောင်းတရားကိုတော့ဦးဇင်းတို့ဒီအထာဂရမကဘာဖွင့်တော့လို့မေးတဲ့အခါကျတော့သူတော်ကောင်းတရားဆိုတာဘာလဲဆိုတဲ့အခါမှာတတ္တမံအဝိဇ္ဇာနန္တဒီကောတန်တာတော့အဲ့မှာတတ္တမံနဲ့ပတ်သက်လို့ဖွင့်နေတဲ့အခါကျတော့
Balanandi ida loga bara loga dhambana azanan danan balanan dandara udada bariyandan kadon adakontana yan dadadinda boribagiya bidan dadama nyadowa dandadada andan garundi de aro to ba byo don so lo balanandi lumai so ra ga ba le so lo to na myo sa byo de lumai so de tabo di de ara ida loga bara loga dhambana azanan danan ဣဓာလောကဆိုဒီပစ္စုပန်လောကပရာလောကဆိုတော့တမလုံးလောကပေါ့။နောက်အနာကသွားရမယ်ဘဝတွေပေါ့။အဲ့ဒီဣဓာဆိုတဲ့ဒီပစ္စုပန်နဲ့သန္တရာပေါ့။သွားရမယ်အနာကသန္တရာပေါ့။အဲ့ဒီပစ္စုပန်နဲ့အနောင်သွားရမယ်ဘဝတဘာတိဟူသောသန္တရာပေါ့။အဲ့ဒီအကျိုးစီးပွားကိုအဇာနန္ဒာမသိဘူး။အဲ့တော့ဒီဘဝမှာလည်းအကျိုးစီးပွားကိုမသိဘူး။သန္တရာအကျိုးစီးပွားကိုလည်းမသိဘူးပေါ့။အဲ့တော့ဒီဘဝအကျိုးစီးပွားမသိဆိုတာဒီဘဝမှာသူကြပါဆိုအဲမိမိကတခါတည်းကောင်းမှုကုသိုလ်တွေကိုနားမလည်ဘူးအဲဒီဘဝမှာအဲတော့ကကင်းကင်းစူရင်ကြောင်းကြမှုကင်းကင်းနဲ့နေတက်ထိုင်တက်အောင်နေရထိုင်ရအောင်ငါတို့ဘယ်ပုံဘယ်ပန်းအပြင်နေသွားကြမင်းဆိုတာကိုနားမလည်ဘူးဒါဆိုလို့ရှိရင်ဒါဣဒ္ဓလောကအထံပဲဒီပစ္စုပန်လောကရဲ့အကျိုးစီးပွားကိုမသိတဲ့ပုဂ္ဂိုလ်တယောက်လို့ဒါလို့ပြောရတယ်အဲ့တော့ဒီဘဝမှာတော့ကကင်းကင်းနဲ့ဘယ်လိုနေရမယ်ဆိုတာကိုမသိဘူးမသိတော့ဆိုကြပါဆိုခုနလိုဒုတိယမှုတွေပေါ့အာလွန်ကျူးနေမှာပေါ့ဒုတိယမှုတွေကိုလွန်ကျူးနေမယ်အဲ့လိုဒုတိယမှုတွေကိုလွန်ကျူးနေတဲ့ပုံကိုတယောက်အတွဲတဲ့နောက်တစ်ခုဘာဖြစ်မတုံဆိုတော့ပရာလောကအဲတမလွန်လောကပေါ့တမလွန်လောကအနာဂတ်တန်တရာပေါ့အဲတမလွန်လောကအဲပရာလောကလို့ခေါ်တဲ့တမလွန်လောကရဲ့အကျိုးကိုလည်းမသိတော့ဘူးတမလွန်လောကကိုလှမ်းမှတ်မျောပြီးတော့မကြည့်နိုင်ဘူးပေါ့တမန်လောကရဲ့အကျိုးကိုလှမ်းမှမျောပြီးတော့မကြည့်နိုင်တဲ့ခါကျဒီဘဝမှာဒုစရိုက်မှုတွေပြုတယ်အဲ့တော့တန်ត្រာမှာတခါလဲသွားပြီးတော့အရာပဲဒုက္ခတိဆိုတဲ့တန်ត្រာကမကောင်းတဲ့တန်ត្រာနဲ့ရှေးမှာမကောင်းတဲ့တန်ត្រာမကောင်းတဲ့ဘဝကိုတမလွန်လောကကိုရောက်သွားခြင်းဒီဘာဖြစ်တယ်လို့မေးတခါကြီးတွေတခါမကြီးတွေတန်ត្រာပို့တန်ត្រာရှေးဖို့ရန်အကြောင်းထပ်ဖြစ်တယ်ဘာဖြစ်ဖို့ရန်အကြောင်းတန်ត្រာရှေးဖို့ရန်အကြောင်းထပ်ဖြစ်ပါလိမ့်ခင်ဗျာအပြည့်လို့ဆိုတော့စဉ်းစားကြည့်ပေါ့အခုဘဝလို့ပေါ့ဆိုကြပါစို့လူဘဝလေးရအတိဉဏ်လေးကရှိသူတော်ကောင်းတရားတွေကလည်းသူတော်ကောင်းတရားတွေနဲ့စုံစည်းခွင့်ရနေတဲ့အချိန်မှာဆိုရင်ဒါသူတော်ကောင်းတရားတွေကိုနာယူခွင့်ကြားနာခွင့်ရတယ်ကိုကြည့်ရင်ကြည့်တဲ့လောက်ကိုမှအဲတစ္ဆာလေးပါကိုထုံးထွင်းသိနိုင်တဲ့အခွင့်အရေးတွေရှိတော့တန်ត្រာကတိုးနိုင်တယ်တန်ត្រာကဟိုတန်ត្រာခီးကိုအဆုံးသတ်နိုင်ခွင့်ရှိတယ်သို့တော့တစ်ဖက်ကအဲ့ပရာလောကရဲ့အကျိုးကိုနားမလဲလို့တမလွန်လောကရဲ့အကျိုးကိုတမလွန်လောကရဲ့အကျိုးကိုနားမလဲလို့ဒီပစ္စုပန်မှာနေခြင်းလို့နေခဲ့ရင်တန္တရာမှာခုနအပေဒုက္ကဋိဆိုတဲ့မကောင်းတဲ့ဘုံဘဝနဲ့အနာဂတ်တန္တရာကျင်လည်ရပြီဆိုတခါကြီးတခါမကြီးတူတော်ကောင်းတရားဆိုတာနာကြောက်ဝင်လေရမှာမဟုတ်ဘူးနာကြောက်ဝင်ရရင်လည်းပဲအဲ့တူတော်ကောင်းတရားကိုလက်ခံနိုင်စွမ်းလို့ထိုးထွင်းသိဖို့ဆိုတဲ့ဒီစွမ်းရည်တွေဟာပါလာမှာမဟုတ်ဘူးဆိုကြပါစို့အဲ့ဒီတိရိစ္ဆာန်မျိုးပြင်သစ္စာလေးပါထိုးထွင်းသိဖို့ဆိုတာမဖြစ်နိုင်တော့ဘူးအဲ့တော့တန္တရာကပုံပုံပြီးရှိဖို့ပဲရှိတယ်အဲ့တော့တခါကြီးဒီကမကြီးဒီပစ္စုပန်ဘဝကိုဦးဇင်းတို့ကမူတဲပြီးတော့ကြည့်ကြည့်ပစ္စုပန်ဘဝလေးကိုမူတဲပြီးကြည့်ဆိုကိုပစ္စုပန်ဘဝလေးဒီတခါကြီးဒီကမကြီးဦးဇင်းတို့တို့အရတော်တယ်လို့ပြောလို့မရဘူးလားအရတော်တယ်လို့ပြောလို့ရပါသည်ခင်ဗျာအရတော်တယ်အဲ့လိုအရတော်တယ်နဲ့ပစ္စုပန်ဘဝမှာမှဦးဇင်းတို့ကဣဒ္ဓလောကပရလောကလို့ခေါ်တဲ့ဒီပစ္စုပန်ဘဝရဲ့အကျိုးစီးပွားကိုလည်းတခါလေတတိနားလည်မှုမရှိခဲ့ရင်အခုနတမလွန်လောကရဲ့အကျိုးစီးပွားကိုလည်းတသည့်နားလည်မှုမရှိခဲ့လို့အဲ့ဒါလူမိုက်အဖြစ်နဲ့ပေါ့ဒုစရိုက်တွေကိုကျူးလွန်ပြီးတော့နေမယ်ဆိုရင်ဒန္တရာဟောတတပရိယန္တံကာတုံအတ္တဂုံတော်ပဲဒါပဲအဲ့တော့တန္တရာရဲ့အဆုံးကိုပြုနိုင်ပါဦးမလားမပြုနိုင်တော့ပါဗျာအတ္တန္တရာရဲ့အဆုံးကိုမပြုနိုင်ဘူးလို့ပြောခြင်းဒီတန္တရာရဲ့အဆုံးအပိုင်းချကိုမပြုနိုင်ခြင်းဒီအဲ့ဒါတန္တရာမှာတန္တရာရှိသေးတာပဲတန္တရာရှိသေးတဲ့အကြောင်းပဲဒါကြောင့်မလို့အပြစ္ဆုတ်ပံအကျိုးစီးပွားတမလွန်အကျိုးစီးပွားကိုနားမလည်တဲ့ပုဂ္ဂိုလ်တယောက်တော့ဒါဒီတန္တရာရှိဖို့ရန်အကြောင်းပဲဘာရှိဖို့ရန်အကြောင်းလဲတန္တရာရှိဖို့ရန်အကြောင်းပါဗျာအတဖက်ကတော့သူကဘာပြောလို့ဆိုတဲ့အခါကျတော့ဒါတာဒိန္နဘောဓိပက္ခိယဗေဒံတတ္တမံညတ်တော်ဟာဟောသူတော်ကောင်းတရားဆိုတဲ့နေရာမှာဒီနေရာမှာဖွင့်ဆိုတာဘာကိုဖွင့်ဆိုတော့ဆိုတော့ဘောဓိပက္ခိယတရား38ပါတဲ့ဗါတဲ့တော့ဘောဓိပက္ခိယတရား38ပါးပါဗျာအဲဘောဓိပက္ခိယတရား38ပါးဆိုတဲ့သူတော်ကောင်းတရားကိုသိနေတဲ့ပုဂ္ဂိုလ်ကတော့တန်တာရတ္တတန်တရာဤအန္တန်ဆုံးပိုင်းချကိုကရုဏ်တည်ပြုနိုင်ကုန်ဤတဲ့ဟောသူတော်ကောင်းဆိုတာဒါပြောတာအဲ့တော့ဘောဓိပက္ခိယတရားတွေကိုသိနေမဲ့ဘောဓိပက္ခိယတရားဆိုတဲ့သူတော်ကောင်းတရားကိုသ
သိနေမယ်ဆိုရင်တော့တဲ့တန်တရာကအဆုံးကိုပြုနိုင်တယ်ဘာကအဆုံးကိုပြုနိုင်ဘောရိပခိယ139ပါးကိုသိနေဒီပါတန်တရာ၏အဆုံးကိုပြုနိုင်ပါ၏ခင်ဗျာအဲ့တော့ဦးဇင်းတို့ဒီနေရာလေးမှာတကကြီးတကမိုက်ကြီးပြန်ပြီးတော့အမှတ်ရပါဘောရိပခိယတရားဘယ်နှပါးတဲ့တော့38ပါးဘယ်နှပါးတဲ့တော့39ပါးပါခင်ဗျာအလားပါလဲဆိုတော့ဦးဇင်းတို့တတိပဒံ4ပါးတမ္မပဒံ4ပါးအဋ္ဌိပတ်4ပါးတရွေနောက်တကအိန္ဒြေ5ပါးဘုံ5ပါးဒါတရွေနောက်တကကြတော့ဘုဇင်9ပါးမက်ခင်10ပါးပေါင်းလိုက်တဲ့အခါကျတော့ဘယ်နှပါးဖြစ်သွားလို့38ပါးဘယ်နှပါးတဲ့တော့39ပါးပါခင်ဗျာဦးဇင်းတို့လွယ်အောင်မှတ်ရင်တော့သူက4ခုကအဲ4ခု4ခု4ခု3ခါဆိုတော့4 3 4 7 5ခု5ခု2ခုဆိုတဲ့အခါကျတော့10အဲ22ဘက်က9ခုနဲ့10ခုနဲ့15 22နဲ့15နဲ့ပေါင်းတော့ဘယ်လောက်ဖြစ်သွားတော့39ပါခင်ဗျာ39အဲ့ဒါဘောဓိပက္ခိယ39ဒါလေးလည်းတခါကြီးဒီမိုက်ဒီအဲသိထားဖို့တော့လိုတယ်တခါကြီးကြတော့ဘောဓိပက္ခိယတရား39ပါးဆိုတာကဦးဇင်းတို့ကနိုင်ဧဝနေပြီမဲ့တကယ်ပြောကြပါဟိသူပြုံးလဲဆိုပြောဖို့ခက်တာသူကလေးနဲ့သူမှတ်ထားရင်တော့လွယ်တယ်သူကအဲတတိပဋ္ဌာန်4ပါးတမ္မပဋ္ဌာန်4ပါးအဋ္ဌိပတ်4ပါးဒါ၄ခု၃ခု၄ခု၄ခုပေါ့နော်တတိပဋ္ဌာန်က4ပါးဓမ္မပဋ္ဌာန်က4ပါးအဋ္ဌိပတ်က4ပါး12ပါးဖြစ်သွားပြီနောက်တကအိန္ဒြေ5ပါးဘုံ5ပါးအိန္ဒြေက5ပါးဘုံ5ပါးဒါ10ဖြစ်သွားပြီနောက်တကဘုဇင်9ပါးမဂ္ဂင်10ပါးဒါ15ဖြစ်သွားပြီအဲ့လို12ကဲ10 15အပေါင်း39ပေါ့အဲ့လိုလေးမှတ်ထားဒါကြောင့်မလို့ဘောဓိပက္ခိယတရား39ပါးဆိုတာတတိပဋ္ဌာန်4ပါးဓမ္မပဋ္ဌာန်4ပါးအဋ္ဌိပတ်4ပါးအဲ့ဒီ၅ပါဘုံ၅ပါဘုဇင်9ပါမက်ခင်10ပါဆိုပြီးတော့အကုန်ပေါင်းလိုက်တော့ဘယ်နှပါးဖြစ်တယ်တော့39ပါပါခင်ဗျာ39ပါလေအဲ့39ပါသိရမယ်ဆိုတော့တကကြီးတကမိုက်ကြီးအဲ့39ပါသိမယ်ဆိုရင်ခုနအရင်ဆုံးစပြီးရောပဲတကကြီးတကမိုက်ကြီးကြည့်ကြည့်ပေါ့တမ္မပဋ္ဌာန်4ပါပါတယ်တော့တမ္မပဋ္ဌာန်4ပါပါခင်ဗျာဟောတမ္မပဋ္ဌာန်4ပါဆိုတာဦးဇင်းတို့ဒီတတိပဋ္ဌာန်4ပါပဲလေပါတယ်တတိပဒံဟောတမ္မပဒံ၄ပါးတတိပဒံ၄ပါးစာတတိပဒံ၄ပါးဆိုတော့တခါကြီးဒီကမတိတိပြာကာအနုပဒနာတတိပဒံဝေနာနုပဒနာတတိပဒံစိတ်တနုပဒနာတတိပဒံဓမ္မနုပဒနာတတိပဒံဆိုတတိပဒံ၄ပါးပဲဒါကိုလေးနဲ့ရင်းနှီးပြီးသားအဲ့တော့တတိပဒံ၄ပါးကိုသိရမယ်ဆိုတာကတော့သိကမြတ်မတ္တာကုလို့ဆိုကြပါစို့နှုတ်တဲ့ချပြီးလဲလို့ဒီ၄ခုကိုရသွားတာနဲ့တော့ဒါတတိပဒံ၄ပါးကိုသိတယ်လို့ဒီလိုပြောလို့ရပါမလားမရပါဘူးရပါမလားမရပါဗျာမရဘူးအဲ့တော့အဲ့တတိပဒံ၄ပါးကိုသိတယ်ဆိုတော့ကတတိပဒံ၄ပါးကိုခုလိုပေါ့ဇာလူလိလာလို့ရောတတိပဒံဆိုတာ၄ပါးရှိတယ်ဒါသိလိုက်ပြီဒါကတော့ဟိုသင်သိပေါ့နော်နောက်ကျင့်သည့်အနေနဲ့ဦးဇင်းတို့သိရမယ်ကာအနုပဒနာတတိပဒံကိုဘယ်ပုံဘယ်ပန်းဗန္ဒီလန်အပြင်ပွားများရမယ်ဝေနာနုပဒနာတတိပဒံကိုဘယ်လိုပွားရမယ်စေတနုပဒနာတတိပဒံကိုဘယ်လိုပွားရမယ်ဓမ္မနုပဒနာတတိပဒံကိုဘယ်လိုပွားရမယ်အာကာအနုပဒနာတတိပဒံဆိုတာဘာ ड़ी ဝေနာနုပဒနာတတိပဒံဆိုတာဘာ ड़ी စေတနုပဒနာတတိပဒံဆိုတာဘာ ड़ी ဓမ္မနုပဒနာတတိပဒံဆိုတာဘာ ड़ी ဒါကိုကသိဖို့လိုတာပေါ့ဒါဆိုရင်ဒါတတိပဒံ၄ပါးကိုသင်သိကိုကြော်ပြီးတော့ကျင့်သည့်နဲ့သိတယ်လို့ဒီလိုပြောရမယ်နောက်တမ္မပဒံ၄ပါးဆိုတာဒါဝရိယပြဌာန်းတာပဲငါတို့ကတမ္မပဒံ၄ပါးဘာလဲဆိုတော့ခုနပြောသလိုပေါ့ဟုတ်ဗန္နနံပါပကနံပါနာယဝါယမောနုဗန္နနံပါပကနံနုပါဒါယဝါယမောဟုတ်ဗန္နနံကုသလနံဥပါဒါယဝါယမောဥပါဒနံကုသလနံဘယောပါဝါယဝါယမောဝရိယတော့ဝရိယပဲဘာဝရိယလဲအဲ့ဒါသူကဖြစ်ပြီးတဲ့အကုသိုလ်တွေကိုပယ်ဖို့ရန်ကြိုးစားနေတဲ့ဝရိယဖြစ်ပြီးတဲ့အကုသိုလ်တွေကိုပယ်နိုင်ဖို့ရန်ကြိုးစားအထုတ်နေတဲ့ဝရိယဒါတစ်ချက်နောက်တစ်ခါမဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ကြိုးစားအထုတ်နေတဲ့ဝရိယဒါဒုတိယမြောက်အတတိယမြောက်မဖြစ်သေးတဲ့ကုသိုလ်တွေကိုဖြစ်အောင်ကုတို့တကကြီးတက္ကမကြီးတွေပေါ့ဆိုကြပါစို့အဲစောစောလေးကတရားအထုတ်တယ်ရောက်တဲ့ဆိုကိုယ်တန်တယ်မှာကုနာဒီလိုပေါ့ဘာဝနာကုစုတွေမဖြစ်သေးတာရှိကမဖြစ်သေးတာကိုကြိုးစားလိုက်တယ်ကုနာနိုင်ဝတ်တာများကြိုးစားလိုက်တယ်ဖြစ်အောင်ကြိုးစားလိုက်တယ်ဘာကုစုဖြစ်အောင်ကြိုးစားဘာဝနာကုစုဖြစ်အောင်ကြိုးစားလိုက်တာပဲဘာကုစုဖြစ်အောင်ကြိုးစားလိုက်ဘာဝနာကုစုဖြစ်အောင်ကြိုးစားခြင်းပါဗျာအဲ့လိုဘာဝနာကုစုဖြစ်အောင်တို့တကကြီးဒကမိုက်ကြီးကြိုးစားနေတဲ့အခါတို့တကကြီးဒကမိုက်ကြီးတန်တယ်မှာတမတ်ဗဒံ၄ပါးကတမျိုးဖြစ်မနေဘူးလားဖြစ်နေပါတယ်ဗျာအဲ့အဲ့တမျိုးဖြစ်ရင်သူကဘာမှဆုံးဆိုတော့ကုစုပြောင်းကြိုးစားရဆိုတဲ့အတွက်ကြောင့်တစ်ဖက်ကစန့်ကျင်ပဲတခါကြီးတခါမကြီးကြီးကြီးတခါလဲပါသွားတယ်ဗာလဲဆိုတော့ဥပ္ပန္နနံကုသလနံပါဏာယအဲ့မှာဖြစ်ပြီးသားအကုသိုလ်တွေကဘာဖြစ်သွားတော့ပယ်ဖို့ရန်ကြိုးစားခြင်းဆိုတဲ့ဝရိယကိုပါမသွားဘူးလား
ပါသွားပါတယ်ခင်ဗျာ။ဦးဇင်းတို့ဒကာကြီးဒကာမကြီးဒီဟိုအာနာပါနာကိုစပြီးတော့အားထုတ်တဲ့ကပြန်ပြီးတော့အာယုံယူကြည့်ပေါ့ဦးဇင်းတို့အာနာပါနာကမ္မထံလေးစတဲ့အခါမှာချီးမွမ်းကံလေးဟုတ်တဲ့ဟောခဲ့တဲ့အခါမှာဗါလဲတော့ဩပန္နဩပန္နိသဘာပကေအကုသလေဓမ္မေဌာနတော်အန္တရဒါပိတိဥပတမေတိဆိုတာဒီဝင်လင်တွက်လေးလေးကိုဖျားရှင်ကမှတ်နေပါတယ်ဝင်လင်တွက်လေးကမ္မထံကိုမှတ်နေတယ်ပွားများနေတယ်သူတော်ကောင်းတရားဝင်လင်တွက်လေးလေးကိုတိတိနေတယ်တိတိနေတယ်အသက်ရှူလင်းလိုက်တယ်အသက်ရှူထုတ်လိုက်တယ်ဝင်လင်လေးကိုတိနေတယ်ထွက်လေးလေးကိုတိနေတယ်အဲ့တိနေတိုင်းတိနေတိုင်းဒီတဲ့အဲ့လိုတိနေမယ်ဆိုရင်ဗါတယ်တော့ဩပန္နဥပန္နနံပပကနံဖြစ်ပြီးဖြစ်ပြီးဖြစ်လာတိုင်းဖြစ်လာတိုင်းတော့ပပကရုပ်မှာကိုတော့အကုသရဏအကုသတရားတို့ကိုအန္တရဒါပိဌာနတော်တထိုင်ထဲမှာပဲတခဏချင်းမှာပဲအန္တရဓာပီတီတဲ့ကွယ်ပြောက်ရုပ်သိမ်းချုပ်ငင်းနေတယ်တဲ့အဲ့တော့ဒကာကြီးအေတုမကြီးခုနကတရားအားထုတ်တဲ့အချိန်လေးမှာခုနအာနာပါနကမ္မထပဲအားထုတ်နေတယ်ဆိုကြစို့အဲ့ကမ္မထအယုံလေးကိုတီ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 နေတဲ့အချိန်ကအဲမဖြစ်သေးတဲ့ကုစုကိုဖြစ်အောင်ကြိုးစားနေတဲ့ဝရိယအဲ့တီနေတဲ့အချိန်မှာပဲဂျိုင်းတို့ပဲသူကတခါတစ်ဖက်ကဘာပြန်ဖြစ်နေလို့ဆိုတော့ဖြစ်ပြီးသားပေါ့စောစောကတရားအမတုတ်ခင်မှာအကုသိုလ်တွေကိုတဏ္ဍမှန်ဖြစ်နေတယ်ဆိုအဲ့ကုစုအဲ့အကုသိုလ်တွေကိုဖြစ်ပြီးတဲ့အကုသိုလ်တွေကိုတခါတည်းမှာတခါတည်းဆိုတာတထိုင်နဲ့ဝင်လေထွက်လေတွေကိုသိလိုက်တာနဲ့တပြိုင်နက်တည်းအဲ့အကုသိုလ်တွေတခါကြီးဒီကမှာခြုံငင်းမသွားဘူးလားခြုံငင်းသွားပါတယ်ခင်ဗျာခြုံငင်းသွားတာပဲအဲ့ဒါဗာလဲလို့မေးတော့အဲ့ဒါဖြစ်ပြီးတဲ့အကုသိုလ်တွေဗာလဲတော့ဖြစ်ပြီးတဲ့အကုသိုလ်များပါခင်ဗျာအဲဖြစ်ပြီးတဲ့အကုသိုလ်တွေကိုပါဏယပယ်ခြင်းငါဝါရမောကြိုးစားအထုတ်တာပဲအဲ့တော့ဖြစ်ပြီးတဲ့အကုသိုလ်တွေကိုပယ်ဖို့ရန်ကြိုးစားနေရရောက်သွားတယ်အဲတမ္မပဒံတပါ။ဩနောက်တစ်ခုတခါထပ်ပြီးတော့ကြည်လိုက်ဦးအနုဘန္နာနံပါပကနံအနုပါဒါယဝါရမောမဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်ဖို့ရန်မဖြစ်သေးတဲ့အကုသိုလ်တွေကိုမဖြစ်ဖို့ရန်ကြိုးစားတယ်အော်ကိုကဝင်လင်းထွက်လေကိုကြိုးစားပြီးမှတ်နေတဲ့အချိန်ဝင်လင်းထွက်လေလေးကိုသိနေတဲ့ကုသိုလ်ဖြစ်တယ်ထို့အချိန်မှာအကုသိုလ်မဖြစ်ဘူးအဲ့မဖြစ်ဘူးဆိုတဲ့အကုသိုလ်တွေထပ်ခါတက်ခါမဖြစ်အောင်လေကိုကကြိုးစားနေတာပဲအဲဒီလိုမျိုးတခါတဲ့အကျုံးဝင်သွားတယ်အဲနောက်တစ်ခုကြည့်ရောဩဘန္နာနံကုသလနံဘိယောဘာဝါယဝါယမောတခါကြီးတွေမကြီးကနဝင်လင်းထွက်လေလေးသိတယ်သိတိုင်းသိတိုင်းကကုသိုလ်ဖြစ်တယ်အဲ့ကုသိုလ်လေးကိုတခါတဲ့ဘိယောဘာဝါယတိုးတဲ့တိုးလာအောင်တခါကြီးတွေမကြီးကဘာလို့လဲဆိုတော့ဘာဝနာကုသိုလ်ဆိုတာဒါကုသိုလ်တွေတိုးတဲ့တိုးအောင်လုပ်တာမဟုတ်ဘူးလားတို့တဲ့တို့အောင်လုပ်နေခြင်းမှာဖေ။အဲဒါကြောင့်မလို့ဩဘန္နာနံကုသရဏံဘိယောဘာဝါယဝါယမောအလားတမ္မပဒံ၄ပါးပေါ့။အဲ့လိုမျိုး၄ချက်လေကိုကသိရမယ်။သိတဲ့အခါမှာခုနပြောသလိုပေါ့။ခုနသင်သိနယ်လေသိရတယ်။ဒီဟာတမ္မပဒံ၄ပါးရှိတယ်ဆိုတာကိုသင်သိနယ်လေသိရတယ်။အဲသင်သိနယ်သိသလိုတစ်ဖက်ကပြန်ပြီးတော့ဘာနဲ့ဘာသိရမလဲလို့မေးရင်ကျင့်သိနယ်လေသိရမေး။ဘာနဲ့လဲသိရ။ကျင့်သိဉာဏ်နဲ့သိရပါမယ်ဗျာ။အဲကျင့်ပြီးတော့လည်းသိရမယ်အဲ့တော့ကျင့်ပြီးတော့သိတဲ့အပိုင်းမှာတော့ဦးဇင်းတို့ပို့ပြီးတော့ဟိုဒီနေရာမှာလိုအပ်ချက်တွေပေါ့လိုအပ်ချက်တွေရှိတယ်အဲမနေ့ကပဲဒီမှာဟိုဒကမကြီးတယောက်နဲ့အဲတရားသူလေးရောက်တော့ဒီမှာတရားတွေမေးတာပဲဦးဇင်းတို့ဒီဒကကြီးကြီးရပဲ US ကပဲဒကမကြီးတယောက်ဒီမှာအခုရောက်တော့အဲမေးရင်းနဲ့ရောက်မလို့ဘာပြောလိုက်ရလဲလို့ဆိုတဲ့အခါကျပေါ့ဦးဇင်းတို့ကဒီအသည့်တွေတော့မှန်းနေတာပေါ့အသည့်မှန်းနေဆိုတော့အခုလိုပေါ့တင်နဲ့တင်သည့်နဲ့မှန်းနေတယ်အဲတင်သည့်ကိုနဲ့ဦးဇင်းတို့ဈားထဲမှာဘာလို့နေလဲတဏှာဥစဉ်ဒုက္ခကလွတ်ဖို့ဆိုရင်ဘာလို့နေဆိုတော့ကျင့်သည့်လိုနေတာပဲဘာသည့်လိုနေတာကျင့်သည့်လိုနေပါတယ်ခင်ဗျာဘလိုရင်းကတော့ပရိယတ်အနေနဲ့သိနေတယ်ဒါပေမဲ့ပฏิပတ်အနေနဲ့ဦးဇင်းတို့ကဟိုသိတာမျိုးကနည်းနည်းလေးအားနေတာပေါ့အဲ့ဒါလေးကိုဦးဇင်းတို့ကဖြည့်လိုက်ရမှာပဲအဲ့ဒါလေးဖြည့်နိုင်ခဲ့ရင်တော့ဒီကွင်းဆက်ကတခါလေးချိန်မိသွားလို့ရှိရင်အာတခါလေဦးဇင်းတို့သန္တနာဦးဇင်းရဲ့ဒုက္ခကမြန်မြန်လွတ်မြောက်မှာဒီဘဝမှာလည်းပဲသစ္စာလေးပါထိုးထွင်းသိနိုင်တဲ့ဒီဘဝမှာသစ္စာလေးပါထိုးထွင်းမသိရင်တော့မကြတော့တဲ့အနာဂတ်ဘဝတွေမှာသစ္စာလေးပါကိုထိုးထွင်းသိပြီးတော့ခုနချွတ်တန်းဝင်နိုင်ကြမှာပဲအဲ့လိုမဟုတ်ရင်တော့ဦးဇင်းတို့တင်သီလေးတက်တက်ကတော့မလုံလောက်ဘူးတင်သီလေးတက်တက်ကမလုံလောက်ဘူးဆိုကြပါစို့ဦးဇင်းတို့ကကာယဟိုတတိပဒံ၄ပါးဆိုလည်းပဲကာနုပဒနာတတိပဒံဝေနာနုပဒနာတတိပဒံစိတ်တာနုပဒနာတတိပဒံဓမ္မနုပဒနာတတိပဒံလို့သိနေပြီမြတ်ကာနုပဒနာတတိပဒံဘယ်ဘုံဘယ်ဘန်ဗန်နီလာအပြင်ကြည်ညာကြိုးကိုအားထုတ်ရမယ်ဆိုတာမျိုးလေးကိုကိုကကြကြနာနာမကြည့်နိုင်သေးဘူးဆိုတော့ဒါအဲ့ဒီတင်သည့်နဲ့ကျင့်သည့်ဂျားထဲမှာဒါမချိတ်ဆက်မိသေးဘူးပေါ့နော်မချိတ်သက်မိပြီးသေးတဲ့အခါဥစဉ်တော့အဲ့ပေါင်းကူးလေးကိုဥစဉ်တို့ဖြည့်ကြရမှာအဲ့ဒါလေးကိုဖြည့်နိုင်တော့ဒုဒကကြီးဒုကမကြီးဒုလာတောင်းတာလေအဲ့ဒါတန်တရာဥစဉ်ဒုကကအမြန်မြန်လွတ်မှာပဲကဲဒါအဲ့တော့တတိပဒံ၄ပါးတမပဒံ၄ပါးအဋ္ဌိပတ်၄ပါးအာဇန္တိဘဝရိယတိဘဇတိတိဘဝိမန္တိတိဘဆိုတော့အဋ္ဌိပတ်၄ပါးအဲဒါလေးလေကူတွေကနားလည်ရမယ်နံပါတ်၁နားလည်ပြီးတဲ့အခါဒါကတင်းတိနဲ့သိသွားပြီဆိုရင်ကျင့်တိနဲ့သိအောင်ဆက်ပြီးတော့ကြိုးစားရမယ်ဇန္တရဲ့ဝရိယရဲ့စိတ်ဓာတ်ရဲ့ဝိမန္တရဲ့ဒီ၄ချက်ပေါ့အဲဒါဦးဇင်းတို့ဟိုတကကြီးတကမကြီးဒီဟို
ပဋ္ဌာန်းရလို့ရှိရင်လို့ရှိရင်အဓိပတိပစ္စည်းမှာဒါဒါအဓိပတိဆိုတာဒါပဲအဲ့တော့အဲဇန္တိတိပဝုဒိတိပစေတတိပဝိမန္တိတိပမှာအဲဇန္နာဓိပတိဝရိယဓိပတိစေတဓိပတိဝိမန္တာဓိပတိပဲတရားပဲအဲ့တော့ဒါပေါ့အဲ့ဒါအဋ္ဌိပတ်၄ပါးဒါလေးလည်းကိုသိရမယ်နောက်တကဣန္ဒြေ၅ပါးဒါကတော့ဒီယနေ့တုဒ္ဓခာယီတကမလေးအကျဉ်းချိုးကိုအထုံနေတဲ့အကမှာဣန္ဒြေ၅ပါးညီမျှရမယ်ဆိုတာတတဝရိယတတိတမာတိပညာပဲဘုံ၅ပါးဆိုတော့လေဒါပဲတတဝရိယတတိတမာတိပညာပဲဘုံ၅ပါးအဲတရားကိုမထူးကြဘူးအဲဒါလေးတွေကိုနားလည်ရမယ်တတဆိုတာဘာလဲဝရိယဆိုတာဘာလဲတတိဆိုတာဘာလဲတမာတိဆိုတာဘာလဲပညာဆိုတာဘာလဲပေါ့အဲ့ဒါကိုသင်သိနေလည်းသိရမယ်ကျင့်သိနေလည်းသိနေရမယ်နောက်ပုဇင်၇ပါးဒါကတော့အထူးပြောစရာမလိုတော့ဘူး။အာတတိတံဘုဇင်ဓမ္မဥဒိယတံဘုဇင်ဥရိယတံဘုဇင်ပိဋိတံဘုဇင်ပတ္တတိတံဘုဇင်သမာဓိတံဘုဇင်ပညာဥပက္ခတံဘုဇင်ပေါ့။နောက်ကမဂ်ဂင်၈ပါး။ဓမ္မတတိတမသင်္ကပ္ပပညာမဂ်ဂင်။ဓမ္မဝဇ္ဇဓမ္မကမ္မန္တဓမ္မအာဇီဝဆိုတဲ့သီလမဂ်ဂင်။ဓမ္မဝါယမဓမ္မတတိတမသမာဓိဆိုတဲ့သမာဓိမဂ်ဂင်ပေါ့။အဲဒါတွေကိုလည်းကိုကိုဒီကစနစ်တကျနားလည်မယ်။နားလည်တယ်ဆိုတဲ့သင်္တိကနေတစင့်တက်ပြီးတော့ဘာကိုသွားရမလဲ။ကျင့်သည်ကိုကူရမယ်။ဘာကိုကူရမလဲ။သင်္တိမှာကျင့်သီးကိုကုရပါမည်ဖေ။အဲ့လိုကုနိုင်မယ်ဆိုတော့အခုဒီမှာပြောခြင်းနေအဲ့ဒါဒါတာဒိဏဘောဓိပက္ခိယဗေဒံတတ္တမံညတ်တော်အဲ39ပါးသောဘောဓိပက္ခိယတရား30သူတော်ကောင်းတရားတွေကိုသိရဲ့သိပြီးတဲ့နောက်သိတယ်ဆိုတဲ့အပိုင်းဒီအဲ့လိုသင်္တိနဲ့သိုံနဲ့တော့မလုံတော့ဘူးအဲ့နောက်မှာကျင့်သီးလေးထည့်ရမယ်အဲ့လိုကျင့်သီးလေးနဲ့ပါသိမယ်ဆိုရင်တော့တန်သာရတတန္တရာဤအန္တံအဆုံးကိုကရုဏတိပြုနိုင်ကုန်၏တဲ့အဲ့လိုမျိုးဗောဓိပက္ခိယတရားတိဟူသောသူတော်ကောင်းတရားတွေကိုသင်သည့်ကျင့်သည့်နှမျိုးနဲ့သိမယ်ဆိုရင်တော့တဲ့တန်တရာရဲ့အဆုံးကိုပြုနိုင်တယ်။ဘာကဲအဆုံးကိုပြုနိုင်။တန်တရာဤအဆုံးကိုပြုနိုင်ပါသည်ဖေ။တန်တရာရဲ့အဆုံးကိုပြုနိုင်ပါပဲ။အဲ့တော့တန်တရာဥစဉ်ဒုက္ခတန်တရာရဲ့ဆုံးသွားပြီဆိုတန်တရာဥစဉ်ဒုက္ခအကုန်ဆုံးသွားတယ်။တန်တရာဥစဉ်ဒုက္ခကလွတ်မြောက်တယ်။ကြောင်လို့ဦးဇင်းတို့ဘောဝတန္တရာကံစီယာဆိုတဲ့တရားဒေသနာကိုတကယ်ကြီးတုံမကြီးပြန်ကြည့်လို့ချင်းအဲဒီတန္တရာကျင်လင်းနေတာဒီကံတွေကကျင်လင်းနေတာပဲအဝိဇ္ဇာဥသိထားတဲ့သင်္ခါရတွေပဲအကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်အကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်အဝိဇ္ဇာကဥသိထားတဲ့ကုသိုလ်အကုသိုလ်တိဟူသောသင်္ခါရပဲအဲဒီသင်္ခါရတွေကတန္တရာကိုရှိသေးတာပဲဒါမဲ့ဦးဇင်းတို့တစ်ဖက်ကဒီသူတော်ကောင်းတရားတွေကိုသိနေတဲ့ပုဂ္ဂိုလ်တယောက်သူတော်ကောင်းတယောက်အတွက်တော့အဲဒီတန္တရာခီးကိုမလုပ်နိုင်ပါတော့အဆုံးတတ်နိုင်ပါတန္တရာခီးကိုမလုပ်နိုင်ပါတန္တရာခီးကိုအဆုံးတတ်နိုင်မှာဖြစ်ပါရဲ့ခင်ဗျာတန္တရာခီးကိုအဆုံးတတ်နိုင်မှာဖြစ်တယ်လို့တလူနားလည်ရမှာကောင်းပြီအဲ့တော့ဦးဇင်းတို့ဒါကြောင့်မလို့ဘယ်ရရှင်ကဘာဟောထားတော့ဆိုတော့ဒီကောပါလာနာတန္တာတော်တတ္တမံအဝိဇ္ဇာနတံအေးအဲ့ဒါသူတော်ကောင်းတရားကိုမသိတဲ့လူမအဲ့အတွက်တော့တန္တရာကရှိမင်းတဲ့ဘာကရှိမလို့ဒီလိုကောင်းတရားကိုမသိတော့လူမိုင်းအတွန်တန္တရာသည်ရှိပါမည်ခင်ဗျာတန္တရာသည်ရှိမေဒါဆိုရင်တခါကြီးတောက်မကြီးတွေပြောင်းပြန်ပြန်ပြောပေါ့အဲ့တော့သူတော်ကောင်းတရားကိုမသိတဲ့လူမိုင်းအတွဲတန္တရာကရှိတယ်ဆိုတော့သူတော်ကောင်းတရားကိုသင်သိကျင့်သိနဲ့သိနေတဲ့သူတော်ကောင်းတွေအတွက်တော့တန္တရာဘာဖြစ်မယ်ခကြီးကတူမေတန္တရာကြီးဘာဖြစ်မလို့တန္တရာကြီးတူပါမည်ခင်ဗျာတော်တို့တကကြီးတကမကြီးတွေဦးဇင်းတို့အားလုံးကနိဗ္ဗာန်ကိုရပါလို့ဤလူပြောချင်းသည့်တန္တရာခီးကိုအဆုံးသတ်ချင်တာပဲပါတဲ့တော့တန္တရာခီးကိုအဆုံးသတ်ချင်တာပါခင်ဗျာအဲ့လိုတန္တရာခီးကိုအဆုံးသတ်ချင်ရင်တော့ဦးဇင်းတို့တကကြီးတကမကြီးတွေဒီသူတော်ကောင်းတရားတွေကိုသိနေဖို့မလိုဘူးလားသူတော်ကောင်းတရားများကိုသိဖို့လိုအပ်ပါသည်ခင်ဗျာသူတော်ကောင်းတရားတွေကိုသိဖို့လိုတယ်လို့ဒါလို့နားလည်ရမယ်အဲ့တော့သူတော်ကောင်းတရားတွေကိုမသိနေသမျှသူတော်ကောင်းတရားကိုသင်သိခြင်းသိနေမသိရင်တော့သန္ဓနာရှင်နေဦးမယ်ဒါတကြီးတကမကြီးတွေကိုစင်းတို့ဒီလိုနားလည်ရမယ်အဲ့တော့သန္ဓနာဘာကြောင့်ရှိသန္ဓနာဘာကြောင့်ကျင်လင်ရတယ်သန္ဓနာခကြီးဘာကြောင့်လဲဆိုရင်အဲ့သူတော်ကောင်းတရားတွေကိုတော့မသိဘူးတစ်ဖက်ကတော့တကကြီးတုံမကြီးနေ့တင်နေမြဦးစင်းတို့ကံတွေကိုထူထောင်နေတာပဲကာယကံမှုလည်းရှိတယ်ဝေစီကံမှုလည်းရှိတယ်နောက်ဆုံးမနောကံမှုလည်းရှိတယ်အဲ့ကာယကံမှုဝေစီကံမှုမနောကံမှုတိုင်းကသူတော်ကောင်းတရားကိုထိုးထွင်းမသိဘဲနဲ့တနည်းအားဖြင့်အဲ့ဒီပညာမပါဘောဝိဇာဦးစီးပြီးတော့ပြုနေစေမြဒီသင်္ခါရအတိဟုသောကံဒီတကကြီးတုံမကြီးတန္တရာရှိဖို့ရန်အကြောင်းကြီးပဲဘာရှိဖို့ရန်အကြောင်းလဲတန္တရာရှိဖို့ရန်အကြောင်းများပါဗျာအဲ့တော့ဒီဒေသနာတော်ကိုတို့တကကြီးတုံမကြီးဘသူကိုအကြောင်းပြုပြီးတော့ဟောသလဲလို့မေးရင်တော့အဲအဓိကကတော့ဦးဇင်းတို့ဟိုမန္လိကာမိဖုရားကြီးစကလုံးငှားပြီးတော့တုံးလို့ရင်အန္တဘာလမဟာရာဇတဲ့ဗါတယ်တို့အန္တဘာလမဟာရာဇဗါတယ်တို့အန္တဘာလမဟာရာဇပါဗျာအဲ့တော့ဒကာကြီးဒကာမကြီးပါဠိစာပေတွေသင်မှုနေတယ်ဆိုတော့ဒကာကြီးဒကာမကြီးဒါဆိုနည်းနည်းသိတယ်မဟာရာဇဆိုတာကဒါမင်းကြီးပဲเนาะ
အဲဝကအန္တဘာလဆိုတော့ဘာဖြစ်တော့အန္တဆိုတာမိုက်တာအန္တဆိုတာကန့်နေတယ်ဘာလဆိုတာသူမိုက်ပဲဟုတ်လားအဲ့တော့လူမိုက်ပေါ့မိုက်ကန့်နေတယ်မင်းကြီးကိုအကြောင်းပြုပြီးတော့ဟောတာဘသူကိုဟောတာမိုက်ကန်းနေတော့မင်းကြီးကိုအကြောင်းပြုပြီးဟောခြင်းပါဗျာ။အဲမိုက်ကန့်နေတဲ့မင်းကြီးဘသူလဲဆိုတော့ခုနကမလိကာမီဘုရားကြီးလို့ဒီလိုပြောထားတယ်တခါကြီးတခမိုက်ကြီးဘယ်ဘုရင်ကြီးသွားပြီးသိရမလို့ဆိုတော့ကောသလဘုရင်ပေါ့ဘသူလဲတော့ကောသလဘုရင်ပါဗျာ။ကောသလဘုရင်သူကအဲ့ဒါဒီသေသနာတော်ကိုဦးဇင်းတော်ကိုအချိန်ကလည်းသိမရှိတော့ဘူးလို့ဒီဝိတုကြောင့်တော့အရေးကြီးမသွားတော့ဘူးလိုရင်းပြောချင်တာလေးပဲကွက်ပြီးတော့ပြောမယ်။အဲ့တော့ဒီနေ့ဆိုကြပါစို့ဦးဇင်းတို့တာဝတိပြည်ဒီကောသလမေရင်ကခုနပြောသလိုပေါ့မန္တိကမိဖုရားကြီးကဒီထဲမှာပဲပါလာပါဒီဓမ္မပဒမှာပဲပါလာ။အဲ့တော့မန္တိကမိဖုရားကြီးခုနပြောတဲ့စကားလုံးခုနလိုပေါ့ပြန်ပြီးတော့ငှားသုံးလိုက်မယ်ဆိုလို့ချင်းအဲ့ဒါအန္တဘာလပါတဲ့တော့အန္တဘာလပါဗျာ။အန္တဘာလမဟာရာဇဆိုတော့အန္တဘာလမဟာရာဇဆိုတဲ့ဒီအဲ့ဒါမိုက်ကန်းနေတဲ့မင်းကြီးပေါ့အဲအဲ့ဒီတာဝတိပြည်ကကောသလဘယင်ပေါ့ကောသလဘယင်ကသူကတိုင်းကလက်လေတွေလွယ်လွယ်ပြောရင်တိုင်းကလက်လေတိုင်းကလက်လေတဲ့အခါမှာတိုင်းကလက်လေနဲ့အဲ့ဒီတခါတဲ့အမျိုးသမီးတယောက်ပေါ့လေအမျိုးသမီးတယောက်ကိုသူကမြင်နေမြင်တော့အမျိုးသမီးတယောက်သဘောကျသွားတယ်သဘောကျသွားတော့တခါတဲ့အဲ့ဒါမူကြီးမရာတွေကိုလွယ်လွယ်ပြောပေါ့လေအဲ့မျိုးသမီးမှာပိုင်ရှင်ယောက်ျားရှိလားမရှိဘူးလားဒီလိုပြောတယ်အဲ့ကကြတော့ဟိုကမူကြီးမရရတွေကစုံစမ်းပြီးတော့အာပိုင်ရှင်ယောက်ျားရှိတဲ့အကြောင်းပြောတော့ပိုင်ရှင်ယောက်ျားရှိတယ်ဆိုတော့သူကတရက်လုတ်ကလည်းလုတ်လို့မရဘူးအဲတရက်လုတ်ကလည်းလုတ်လို့မရဘူးပိုင်ရှင်ယောက်ျားရှိပါလဲနဲ့တိတ်နေဆိုရင်လည်းအကြည့်တမ်းပြီးတိုင်းပြေကဝိုင်းကန်းချတော့မှာဟုတ်လားအဲ့တော့အဲ့လောက်ကြီးတဲ့သူကမလို့ရတော့ဥဟိုဘယ်လိုပြောရမလဲဆိုတော့အကြောင်းဥပ္ပေတန်မြင်နဲ့ဗါတဲ့တော့အကြောင်းဥပ္ပေနော်အကြောင်းရှာလာပေါ့ဗမာလိုနားလည်အောင်ပြောအကြောင်းရှာတော့တာဗာဖြစ်တာတော့အကြောင်းရှာခြင်းပါဗျာအကြောင်းရှာတယ်ကြောင့်မလို့တကယ်ကြီးမှာအကြောင်းဆိုတော့တကယ်ကြီးတောင်မကြီးရှာမတွေ့ဘူးလားအကြောင်းဆိုတော့ရှာရင်တွေ့ပါတယ်ခင်ဗျာအကြောင်းဆိုတော့ရှာရင်တော့တွေ့တာပဲအဲ့တော့ခုသူလည်းအကြောင်းရှာတယ်အကြောင်းရှာပြီးဘာလုပ်လဲဒီယောက်ျားမရှိမှဒီမျိုးသမီးသိမ့်ပိုင်နိုင်မယ်ဆိုတော့ဒီကလေးမဲ့လူတွေကတကယ်ကြီးတောင်မကြီးဒီကလေးကစဉ်းစားကြည့်တယ်ခုနလိုပေါ့အသိဉာဏ်နည်းလာပြီဆိုလို့ရှိရင်ခုနတွေးတာတွေကစပြီးအတွေးခေါ်ကစပြီးတော့သူကမမှန်တော့ဘူးအတွေးကောင်မမှန်လို့ရှိရင်လုတ်ရက်တို့ပြောတာဆိုတာတို့လုတ်ရက်တို့ကာယကံဝစီကံဆိုတာလည်းမမှန်တော့ဘူးမမှန်တော့ဘူးအဲ့ဒါမမှန်တဲ့အခါကျတော့ဘာဖြစ်လာတော့ဆိုတော့သူကအဲ့ဒါနေကဲအဲ့ဆိုအဲ့ယောက်ျားရှိဆိုအဲ့ယောက်ျားဆင့်ခေါ်ဆိုတော့ဆင့်ခေါ်တော့ဒီအမျိုးသမီးကိုဒီပင်ကြီးမြင်သွားတယ်ဆိုတာကိုလည်းဒီအမျိုးသမီးကအင်ရှင်ယောက်ျားကသိတယ်ဒီတဲကသူကလည်းတွေးပြီးသားသူ့တော့မင်းမြင်မြင်တန်တော့အဲတမျိုးမဟုတ်တမျိုးနဲ့ရောက်တော့မယ်အဲဒါလို့တဲ့သူကတွေးပြီးသားတွေးပြီးသားပုံကိုပေါ့လေဒါပေမဲ့ခုနမင်းကြီးယောက်ျားတွေဆင့်ခေါ်တယ်ပင်ကြီးကြီးရောက်တယ်သိတယ်ဒါမင်းမြင်မင်းတန်တခုခုတော့ပြိမယ်ဆိုဒါပေမဲ့စုံကြည့်လိုက်တဲ့အခါကျသူကလည်းဘာပြစ်မှလှုပ်ထားတဲ့ပုံကိုမဟုတ်ဘူးမဟုတ်တော့ကနာအကြောင်းချပြီးတော့ကဲဒါသူတို့ရှင်သူ့ကိုပန်းဆက်တာမလွယ်လွယ်ပြောပေါ်တကကြီးတယ်ကမိုက်ဒီအဲ့ဒါနေ့တင်ပန်းဆက်တာခိုင်းနေပန်းဆက်တာခိုင်းတော့လေခုနလိုပဲဘန်းကိုမမှန်ဆက်တာလေနောက်ကြတော့သူကဒီလောက်နဲ့မရဘူးမရတော့ခုနလိုပေါ်မဖြစ်နိုင်တဲ့တိတ်ပြီးတော့ခီးဝေးတဲ့နေရာပေါ့အဲခီးဝေးတဲ့နေရာကဘန်းကိုတကလည်းဆက်တာခိုင်းတာမျိုးပေါ့ဒီလိုမျိုးလှုပ်တယ်လှုပ်တော့လည်းပဲခုနကြိုးစားတယ်ခုနအသက်သေပြီးကြောက်တာ ਉ အဲဒီဘေးကိုကြောက်တဲ့ခါကျတလို့ပဲကြိုးစားရတာတကယ်ဒါပေမဲ့သူကအဲ့ဒါလေးပဲသူကမလုပ်တော့ဆိုတော့မရတဲ့ဟိုအကြောင်းကဘလို့မှအကြောင်းချလို့မရနောက်ဆုံးတော့သူကစောစောစီးမျိုးတကပိတ်ခိုင်းထားတယ်ဒုနေပြောက်မလားမျိုးတကပိတ်မျိုးတကပိတ်ပြီးတော့မှပန်းမရောက်လို့ပေါ့ဒါအကြောင်းချတာဟုတ်လားအဲ့တော့တကယ်အေးတမလေးအကြောင်းဆိုတာရှာရင်မတွေ့ဘူးလားအကြောင်းဆိုတာရှာရင်တွေ့ပါလေခင်ဗျာအကြောင်းဆိုတာရှာရင်တော့တွေ့တာပဲဒါပေမဲ့ reasonable ဖြစ်တယ်မဖြစ်ဘူးဒါတော့ကွာလားပေါ့ကိုယ်ကဘာမှ reasonable မဖြစ်ဘူးအဲသူကဘာဖြစ်လို့တော့မျိုးတကအစိုးရပြိတ်ပြီးတော့မှမျိုးတဲ့ကိုအချင်းချင်းမြောက်လို့ဒါမင်းပြင်းပြင်းထန်ပြေးမယ်ဆိုတော့တကအေးတကမိုက်တီဒါဟိုဘာမှဟိုရေစင်းနေပဲတော့မဖြစ်ဘူးကဲဒါအဲ့တော့ဘာဖြစ်လဲဆိုတဲ့အခါကျတော့အဲ့တော့ပန်းတွေကိုကလည်းဒီယောက်ျားကလည်းအဲ့တော့အဲကလည်းမျိုးတိုင်းကိုကြော်ပြီးတော့လှမ်းပြီးတော့ပန်းတွေပြစ်ပြီးတော့အဲ့တကားဆောင်ကိုလှမ်းပြီးသူရောက်တဲ့အကြောင်းတော့အဲသူဘက်ကတက်တယ်အနေနဲ့ပေါ့ထူထူပြီးတော့ကလည်းထုံနေညပေါ့ထုံနေညဆိုဟိုအချိန်ကာလအဖြစ်ပေါ့နော်အဲ့တော့ဒီနေ့ကတော့သူလည်းတရားတော်မယ်ပေါ့နာနေမိုးတော့အလင်းရောက်ရင်လူတွေပဲတခါလေမင်းပြမင်းတန်ခံတော်မယ်ဆိုတာမျိုးကိုကြိုတွက်ထားတယ်ဒါပေမဲ့အဲ့တော့တော့တဲ့တညတာလုံခြုံမဲ့နေရာကြည့်တဲ့အခါကျတော့လုံခြုံမဲ့နေရာကဒီသူတော်ကောင်းနေတဲ့နေရာကတော့လုံခြုံနေဘယ်ကတော့လုံခြုံနော်သူတော်ကောင်းများနေသောနေရာကတော့လုံခြုံပါသည်ခင်ဗျာအဲ့တော့သာဝတိပြည်မှာလှမ်းကြည့်သူတော်ကောင်းတရားသူတော်ကောင်းနေတဲ့နေရာဆိုတော့သာဝတိပြည်ဇေရုံအကြောင်းသွားပြီးတော့မျက်လုံးနဲ့မြင်တဲ့အခါကျခဲ့ဒီမှာတော့ရဟန်းတန်ခါးတွေနဲ့
အဲသူတော်ကောင်းတွေနေကြတာဒီနေရာတော့ငါ့အတွက်လုံခြုံမှာပဲဒီနေရာတော့ငါ့အတွက်လုံခြုံမှာပဲဆိုပြီးတော့အဲ့ဒီလာမှာတခါလေအဲ့ဒါတာဝတိပြည်စေတွန်ကြောင်းသွားပြီးတော့အဲ့တင်းတော်လေးတနေရာမှာပေါ့လေအဲ့ဒါအဲသူတညာတာအိတ်ဆက်တယ်အိတ်ဆက်တော့ဒီကလည်းပဲတခါလေအကောသလဘရင်ထုံနေညာတခါရေးတယ်မရေးကြဘူးတဲ့အတိုင်းပဲဟိုအိမ်မက်ဟိုအိတ်ချင်းနဲ့ပေါ့နော်အတိုင်း၄တန်ကြတယ်ဒုသနာတော့ပါတယ်တော့ဥတနာတော့ပါဗျာအဲ့တော့ဒီဟိုတို့တကရေးတုံမရေးတာကာမဂုဏ်မာယိမအပျော်ကြီးကျူးပြီးတော့သန္တရာမှာဆင်းရဲဒုက္ခရောက်နေရတဲ့ဒါတတိသားလေးရောက်ကဲအကြောင်းပဲကဲထားပေါ့အဲ့တော့အဲ့ဒီဒုသနာတော့အတန်ကြီးကြတော့အိတ်မပြောအိတ်မပြောတဲ့အခါကျတော့ကြောက်လန့်ပြီးတော့ပေါ့ကြောက်လန့်ပြီးတော့အဲ့မှာတကလည်းအိတ်မပြောဖြစ်တယ်အဲ့တော့ဒီကောဘာလာနာသန္တာတော့အဲဘာလဲတော့အဲခုနပြောတဲ့ဟိုဇာဂရတအဓိကဇာဂရတရတ္တိပေါ့အဓိကဇာဂရတော်ရတ္တိပေါ့အဓိကဇာဂရတော်ရတ္တိဆိုတဲ့အတိုင်းအဲ့ဒါတခါလေအိတ်မပြောတဲ့အခါကြတော့ခုနအတန်တကြီးတွေကြပြီအိတ်မပြောတဲ့အခါကြတော့အညစ်ကလည်းရှည်တာပေါ့အဲညစ်ကရှည်ပြီးတခါလေသူ့ကအတန်တွေဖြစ်မလားဆိုနောက်ဆုံးတော့သူကအဲ့ဒါမူမတ်တွေကိုတိုင်မင်နေဒီအတန်တွေကြတယ်ဆိုတော့မူမတ်တွေကခုနလိုပေါ့အဲတခါလေဒီပူဇော်ဖို့ရံပေါ့နော်အဲ့ဒါရစ်ပူဇော်ဖို့ရံပေါ့ရစ်ပူဇော်ဖို့ရံပြောတော့တခါလေအဲတတော်ဝါကြီးရဲ့အတက်ကိုတက်ဖြတ်ပြီးရစ်ပူဇော်ရမယ်ပေါ့ရစ်ပူတော်မယ်ဆိုတော့တခါလေရစ်ပူတော်ဖို့ရန်သူကလည်းလှုပ်တော်တာပဲအဲရစ်ပူတော်ဖို့ရန်တခါလေအဲ့ဒါသူကစီစဉ်တယ်စီစဉ်တဲ့အခါကျတော့သူစီစဉ်တဲ့အခါကခုနလူများစွာကအသက်တတဝါများစွာကအသက်ပါနေတာပါနေတဲ့အခါကျတော့တခါလေတတဝါတွေကလည်းတခါလေငိုယိုးပြီးတော့ဒီလိုမျိုးဖြစ်နေတာပေါ့အဲဒီလိုဖြစ်နေတဲ့ဟာအဲဒါကိုမန္လိကမိဖုရားကြီးကသိတဲ့အခါမန္လိကမိဖုရားကြီးကသိရောဟာဘာဖြစ်တာတော့အကြောင်းဆုံးကိုစုံစမ်းတယ်အကြောင်းအုံကိုစုံစမ်းတော့အဲ့ဒါသူကလည်းပြောပြတယ်ပေါ့အဲသူအိတ်မပြောတဲ့အကြောင်းလဲတကြောင်မို့လို့အဲဒါဒီပူဇော်မှုပေါ့နော်မူကြီးမယားရီကအဲပြောကြတဲ့ဒီပူဇော်မှုကိုလုပ်ပါမယ်ဆိုပြီးဒီလိုမန္လိကာမိဘုရားကြီးကိုပြောတယ်အဲ့တော့မှကြတော့မှမန္လိကာမိဘုရားကြီးကခြေတန်းတခါတည်းအဲ့မှာဇကလုံးလေးတွေစပြီးတော့သုံးတယ်မန္လိကာဒေဝီအန္တဘာလောတိမဟာရာဇကိဉ္စာဘိမဟာဘခောတိအနိကသူပပင်းစနဝိကတိကံဒေါနပါကံဘောဇနံဘုံဇတိဘိဒုရတေတုတ္တံကာရီတိပညာပနာတိမန္တာတိအာဟာတေမလိကမိပြန်ကြည်တန်းနေတခါတဲ့အင်မတန်အလားမိုက်ကန်းနေသူပဲတဲ့တင်ဟာအင်မတန်မိုက်ကန်းနေသူပဲတဲ့အလားအစားတောက်တီတော့တခါတဲ့အဲဟိုတခါရေတုံမကြီးကြားဘူးတဲ့အတိုင်းပဲဟုတ်လားအဲစိတ်တကောင်းနဲ့စန္တခွဲကျဲဆိုတာစန္တသိကျဲစားတဲ့ဆိုတာအဲ့တော့အစားတောက်တီလည်းအများကြီးစားအာတိုင်းပြည်နှစ်ခုကိုလည်းဒီကားလည်းပြည်နှစ်ခုကိုလည်းပုံဆိုးရတဲ့သူဖြစ်လင်ကသာတင်းတင်းတော်တော်ပညာနဲတာပဲတဲ့အဲ့တော့ဒကာကြီးဒကာမကြီးတချို့တချို့ပုံကိုတွေဟာဒကာတဲ့အဲတိုင်းပြည်ကိုအုပ်ချုပ်ရတိုင်းလည်းပဲဒကာလည်းပညာရှိတယ်လို့ဒီလိုမျိုးပြောလို့ရပါမလားတိုင်းပြည်ကိုအုပ်ချုပ်တိုင်းပညာရှိတယ်လို့ပြောလို့မရပါဗျာတိုင်းပြည်မှာကြီးကဲပြည်တိုင်းလည်းပဲပညာရှိတယ်ဉာဏ်ပညာရှိတဲ့ပုံကိုလို့ဒီလိုပြောလို့မရဘူးအဲကြောင့်မလို့ခုဒီမှာမန္လိကာမိဖုရားကြီးကအန္တဘာလို့ဒီမဟာရာဇာအင်မတန်မိုက်ကန်းနေတင်ဟာအင်မတန်မိုက်ကန်းနေသူပဲမင်းကြီးအင်မတန်မိုက်ကန်းတာဒီလိုပြောပြီးတော့မှနောက်ဆုံးတော့လွယ်လွယ်ပြောပေါ်လေအလားဗာလဲဆိုတော့ဘုရားရှင်ရှိတာပဲဘုရားရှင်ရှိသွားမယ်ဆိုပြီးအလားသူဘုရားရှင်ရှိပို့တယ်ပေါ့ဘုရားရှင်ရှိပို့ပြီးတော့အဲဒီကြအကြောင်းပေါ့ငါကြီးဒီကမင်းဒုသနာတော်ဒေသနာပေါ့ဒုသနာတော်ဆိုတဲ့ဒီဒေသနာအဲဒီဒေသနာကိုအကြောင်းပြုပြီးတော့ဒီသူကဒီအကြားတဲ့အတန်လေးကိုနဲ့ပတ်သက်ပြီးဒါလေးကိုရှောက်တာရှောက်တာပြီးတဲ့အခါကျတော့မှဘုရားရှင်ကအဲ့ဒီမှာအဲဒီဒေသနာတော်ကိုဟောတာဒီကဇာဂရတော်ဓာတိဒီကံတန်တတယောဇနံဒီကောဘာလနာတန်နာတော်တတ္တမံအဝိဇာနတံဆိုတဲ့ဒီဒေသနာတော်ပေါ့ဇာဂရတော်နုနေသူအဘဝမုနုနေသူအတွေ့ရတ္တိညတိဒီကရှင်လျာဒီဝရှင်လျာတကဲ့သို့ဟောဒီဖြစ်၏ဒန္တတာခီပန်းနေသူအဘောဝါခီပန်းနေသူအတွေ့ယောဇနံတယုဇနတော်ခီတိဒီကံရှိတိဟောတိဖြစ်၏ဒါဓမ္မသူတော်ကောင်းတရားကိုအောက်ရနနမတိကုံတော်ဘာလနံသူမိုက်သူအဘောဝါသူမိုက်သူအတွေ့ဒန္တာရောဒန္တရာတိတိကောမန်သာမတွေ့ရှိလားဘာချီတိဟု၍ဒေနေတိကရုဏာရှိတာမေတ္တာဖြင့်ဟောကြားတော်မူခဲ့ပါ၏တတိသာဓုသာဓုသာဓုပါဆရာအဲဒီဒေသနာတော်ကိုဒါတာဝတိပြည်စေတွန်ကျောင်းမှာပေါ့အကြောင်းပြုလာတော့အခုဒီကောသလမင်းကိုအကြောင်းပြုပြီးတော့ဟောကြားတယ်တို့တော့အဲ့တရားနာပရိသတ်ထဲမှာဘသူပါလာတော့လို့ပြီးတော့သောတော့ကယောက်ျားပေါ့
ခုနမင်းမင်းမင်းနဲ့ခံတော်မေဆိုတဲ့ယောက်ျားကလည်းဒီစီတုံးကျောင်းထဲမှာရောက်တော့အခုဒီတရားပွဲမှာဗာပြီးတရားဒေသနာတော့နားတယ်။နားတဲ့အခါကျတော့ဒီဒေသနာတော်လေးလည်းဆုံးတော့ဗာဖြစ်တော့ဒေသနာဝတ္တနေသောဗုဒ္ဓတော်သောတာပတိဗလံပတ်တော်အင်ညိဘိဘဟုသောတာပတိဗလသောတာပတိဗလာနိပတ္တာမဟာဇနတ္တတတိကဓမ္မဒေသနာဇာတာတိတဲ့အင်မတန်အားရစရာကောင်းတယ်။အဲ့တော့ဒကာကြီးတွေဒကာမကြီးတွေဒီဒေသနာတော်လေးကအင်မတန်တော့နော်အဦးဇင်းတို့အနှစ်သာရတော့ရှိတယ်။ကဲထာအရာကိုပြီးမှပြောမယ်။အဲ့တော့ဒီဒေသနာတော်လေးဆုံးတော့ဘာဖြစ်သလဲ။ဒေသနာဝတ္တနေဒေသနာတော်ဆုံးတယ်ဆိုတာနဲ့ခုနယောက်ျားပေါ့။ခုနယောက်ျားဆိုတာခုနမိမိမင်းတန်ခံရတော့မယ်စေစင်ဖြစ်နေတဲ့ဒီအမျိုးသားဟာသောတပတ္တိဖြစ်သူတော့သောတပန်ဖြစ်သွားပြီ။ဘာဖြစ်သွားပြီတော့သောတာပန်ဖြစ်သွားပါလေခင်ဗျာ။အရိယာသူတော်ကောင်းအဖြစ်ရောက်သွားပြီ။နောက်တစ်ခါအင်းကြီးဘိဘဟုသောတာပတ္တိဗလာနိအင်းကြီးဘိဘဟုသောတာပတ္တိဗလာနိပတ္တာတဲ့အခြားအကြများစွာကုန်သောပုဂ္ဂိုလ်ဒီလေဒီစနာတော်ဆုံးတာနဲ့တပြိုင်နက်တည်းတဲ့အရိယာသူတော်ကောင်းသောတာပန်ဒီဖြစ်ကုန်နေတဲ့ဘာဖြစ်ကုန်လဲ။ခြားခြားသောပုဂ္ဂိုလ်များလည်းအရိယာသူတော်ကောင်းသောတာပန်များဖြစ်သွားကြပါသည်ခင်ဗျာ။အရိယာသူတော်ကောင်းသောတာပန်ဒီဖြစ်နောက်တစ်ခါသောတာပန်မဖြစ်တဲ့ခုနလိုပေါ့ကောနအန္တဘာလမဟာရာဇလို့ခေါ်တဲ့အဲ့လိုပုံကိုယ်တွေအတွက်တော့လေအကျိုးရှိသွားတယ်တဲ့။ဘာရှိသွားတော့အန္တဘာလလူမိုက်များအတွက်လည်းအကျိုးရှိသွားပါတယ်ခင်ဗျာ။အဲ့တော့မဟာဇနတာမဟာဇနတာများစွာသောပုံကိုယ်တို့အတွက်တတိကအကျိုးရှိတဲ့ဓမ္မဒေသနာတရားဒေသနာဒီဇာတာထင်ရှားဖြစ်ခဲ့လေပြီတဲ့ဒီတရားဒေသနာတော့ဒီကာတာလေးဒီအခြားအပုဂ္ဂိုလ်တွေလည်းအကျိုးရှိတယ်ဘလို့အကျိုးရှိတယ်ဆိုတော့ခုနအန္နဘာလမဟာဒါဇလို့ခေါ်တဲ့အိမတန်မိုက်ကန်းနေတဲ့မင်းကြီးတိဟုသောကောသလမင်းကြီးကောသလမင်းကြီးတို့လည်းအကျိုးဖြစ်သွားတယ်။ဘာအကျိုးဖြစ်တော့ဆိုတော့ခုနလူတွေပေါ့တတဝါတွေကိုတတ်ဖို့ဆိုပြီးတော့ခုနလူတရားစိတ်တရားဇာတိအပြင်ဒီလိုလှုပ်ထားတာအမျိုးသမီးငယ်တရားမျိုးသားငယ်တရားဇာတိအပြင်ဒီလိုတတ်ဖို့လှုပ်နေတဲ့ဒီမင်းကြီးဟာဒီဒေသနာတော်ကိုနာပြီးတဲ့အချိန်မှာမတတ်တော့ဘူး။ဒုတိယမှုကိုမပြုတ်တော့ဘူးဒီသူ့တက်တတ်တယ်ဆိုတဲ့အမှုပြုသေးလားမပြုတ်တော့ပါခင်ဗျာ။ဒါကြီးဒကမကြီးအကျိုးရှိမသွားဘူးလားအကျိုးအမတန်ရှိသွားပါလေခင်ဗျာအကျိုးရှိသွားတယ်တခါလေအလားဒီဒေသနာတော်မြတ်မနာရဘူးဆိုတခါကြီးဒကမကြီးပါဏာတိပါဒကံကြီးကိုကြည်တန်ရရဆက်ဆက်ဒါကျူးလွန်တော့မှာတခါလေတတ်တော်ဟာဒီတခါလေရာပေါင်းများစွာတတ်တော်ဟာရာပေါင်းများစွာကိုဒါကလေလူတွေကတိရိစ္ဆာန်တွေကတတ်တော်ဟာရာပေါင်းများစွာကိုတတ်တော်မဲ့ဆဲဆဲပဲအဲ့ဒါပြင်းစင်ထားပြီဆိုတော့တတ်တော်မဲ့ဆဲဆဲတတ်တော်မဲ့ဆဲဆဲဖြစ်နေတဲ့ဒီတခါတဲ့တတ်တော်ဟာဒီအသက်ကိုဒီမင်းကြီးတတ်ဖို့ရန်ကနေတခါကြီးဒီကမကြီးဒီသနာတော်ဒီဒေသနာတော်လေးနဲ့ဒီဒေသနာတော်ကိုနာပြီးတဲ့နောက်မှာဒီသူ့တဲ့တတ်ချင်းဆိုတဲ့ကံကြီးကိုတခါကြီးလွန်ကျူးမိသေးလားဆိုတော့မလွန်ကျူးတော့ပါဗျာလွန်ကျူးတော့သူဒီကနလို့ပေါ့အန္တဘာလဖြစ်နေတဲ့အတွက်ကြောင့်အသက်သားလေးပါကိုဒီဘဝမှာထိုးထွင်းသိမသွားပေမဲ့တခါလေဘေဒဂရီတန်တရာဆိုတဲ့တန်တရာကြီးမှာစင်းစင်းရဲ့ကျင်လည်ရမယ်ဘေးကတော့လွတ်မသွားဘူးလားလွတ်သွားပါလေဗျာလွတ်သွားတယ်ဘာဖြစ်လို့လဲဒီပစ္စုပန်ဘဝမှာဒုစရိုက်မှုတွေကိုရက်တန်းကရက်နိုင်ခဲ့လို့ပဲဒုစရိုက်မှုတွေကိုဒုစရိုက်မှုတွေကိုရက်တန်းကရက်နိုင်ခဲ့လို့ပါဗျာအဲ့ဒါပဲတခါကြီးဒီကမကြီးဒီနေ့စကလုံးတရားအနေနဲ့ကတော့ဒါအဓိကပဲအဲ့တော့ဒုစရိုက်မှုဆိုတာကတော့လူမိုက်တွေမှာလည်းရှိနိုင်တယ်တတိမိတ်လျော့နေတဲ့ပုံကိုယ်တွေမှာလည်းသူတော်ကောင်းမင်းဖြစ်လင်ကသာတတိလွတ်တဲ့အခါမှာဒုစရိုက်မှုဆိုတာတော့ရှိနိုင်တယ်။သို့တော့အဲ့ဒုစရိုက်မှုတွေကိုရက်တန်းကရက်မိဖို့တော့မလိုဘူးလား။ရက်တန်းကရက်မိဖို့လိုအပ်ပါသည်ခင်ဗျာ။အဲ့လိုရက်တန်းကရက်နိုင်ခဲ့ရင်ဒုစရိုက်မှုတွေကိုအဆုံးသတ်နိုင်ခဲ့ရင်ရက်တန်းကရက်နိုင်ခဲ့ရင်အဲ့ဒါအကျိုးမရှိဘူးလားဆိုတော့အလွန်အကျိုးရှိပါသည်ခင်ဗျာ။အလုံးကြိုးကြည့်တယ်ဒါကြောင့်မို့လို့မဟာဇနတာတတိကဓမ္မဒေသနာဇာတာအခုဟောခဲ့တဲ့ဒီဒေသနာတော်လေးဒီလူအများအတွေ့ခုနကပေါ့အဲကောသလမင်းကြီးအပါဝင်လူအများအတွေ့အင်မတန်အကျိုးရှိတဲ့တရားပဲတဲ့ဒါကြောင့်မို့လို့ဒီကာဇာကရတော်တည်းဒီကံတန်တတယောဇနံဒီကောပါလာနာတန်တော်တတ္တမံအဝိဇ္ဇာနန္တံဆိုတဲ့ဒီဒေသနာတော်ကိုနာယူကြရတဲ့တို့တကကြီးတွေဒကမာကြီးတွေလေအင်မတန်မိမိတို့အတွေ့အကျိုးရှိတဲ့ဒေသနာဖြစ်အောင်မလုပ်အောင်လဲဆိုတော့ဒီဒေသနာတော်ကိုနာယူပြီးတော့မိမိတို့ကဒေသနာအစဉ်လျောက်ခါအဲဒုစရိုက်မှုတွေကိုရှောင်ရှားစိုးရင်တော့ကဖြစ်စီတဲ့တရားတွေကိုရှောင်ရှားပြီးတော့ဘဝမှာအေးချမ်းချမ်းနဲ့ဒီပစ္စုပန်ရဲ့အကျိုးစီးပွားကိုလည်းသိပြီးတော့ကောင်းမှုကုသိုလ်တွေကိုဖြည့်စီလို့တန်တရာရဲ့အကျိုးစီးပွားပေါ့တမလွန်ဘဝရဲ့အကျိုးစီးပွားကိုလည်းမျှော်ကိုပြီးတော့ကောင်းမှုကုသိုလ်တွေကိုဖြည့်ကျင့်ခြင်းဖြင့်မိမိတို့ဘဝတန်တရာဒီဘဝမှာလည်းပဲချမ်းသာတန်တရာမှာလည်းသူကတိဘုံဘဝအချင်းလည်းပြီးနောက်ဆုံးတန်တရာကိုဆင်းရဲဒုက္ခအတုသောတန်တရာကြီးကပါမြန်မြန်ဆန်ဆန်လွတ်မြောက်နိုင်အောင်ကိုစီကိုစီကြိုးစားအထောက်နိုင်ကြကုန်ရာတည်းသာ
du ta du ta du ba theo.